Sajayam Namo Bhagavato Arahato Sama Sambuddhassa Dasa Bhagavato Sama Sambuddhassa Namo Tassa Bhagavato Arahato Sama Sambuddhassa Who say that I now so name my yaula? The semester address now so name man that I didn't yaula. Say that I go among dealing am. Yeah, reading of I think it's a sayalo, I said, going to China, Pinima, doing me up. Matila Kuka. Oh, like that gang on. Mama, Udama, Udama got your again, I say Udama. Sing out the malady, Mabella Kua. Mama, yeah, to let reading of it. Mama, put it on a little. Oh, Mama. Kero Samyana Bayabile Sudo. Kero Samyana one 29 year boy. Samyana 29 leading to calmness Upasama. Kero Sonaba Shaunde, Shaumbido, Mizima Bribra Lango Light, Bayawles leading to calmness. So the vision and knowledge ka bigger video Paramazon Dinama Bali Doli who appeared her dying doana to her. Has realized mirabelle it produce vision and knowledge. Vision and knowledge be do I want to it leads to come Arago tabido a shema. The Noble Eightfold Path leads to the coming of the mental defilements. Kileda Nyasi, Basama, so Gileda Nyasi go, Posang Bede. The Nibio Gileda Nyago, Yausi, Noble Eightfold Path leads to the coming of mental defilements. Kileda Nyago, Posang Bede, Gileda Nyasi go, Yausi, Kileda Nyasora let the Chara mobile. Neighbor now, solo at the bob. Hello. Leads to what other kana doing it or the without no leads to something about the kukusigo who desire po be now for one who develops the mirror path through awareness. For one who develops the mirror path. Mizimara Beribara Lansing go Boamia Ato needed through awareness. The deeper tangents and be the same, no? Through awareness. The deep Uzi the Aloka descent, Mizima Bribara Lansing, Guamia Ato needed Boko Adwagaro. The Niburo, concentration and wisdom, DTU. The D ye, the Ma D ye, Benya ye, bono, the deep Benya, the deep Tambazenia, the Kadali, 2 year. Pero to the piano, the Geran, Bio and American Shibama G. Uriya net the deep, Dika. Sat de bido alolo lying. Tamari Pilla, be a Mamangan, Senza, Saint Jean de Tamadenka, being a mandamian de Tamadeti, or not the la making Domba chicken be ma. Adilo, Mizima Bribera Lansing, or Bomia Ato needed Bogo or Draga door. Mental finements became reduced. Bramaga Udi Jagario, Ile Dare become reduced, or your nella. M comes or Ninja. Ro Radaman Banya ne Manyan Punyan de Shudogaji and Maliba Poliba Shudogaji la Yenodaga.
ဒီခမ်းကအပိပြငြိမ့်တယ်လို့ပြောလို့ရပါတော့ဒီတို့သမထသဘောရှုတော့ကကြည့်ရင်တော့ငြိမ့်တယ်ဆိုတာကဒါဝိက္ခံပနပဟံသဘောနဲ့သူကတရင်ကအနေနဲ့ငြိမ့်တာပေါ့နော်တရင်ကဆိုတာတော့ဝိက္ခံပနဆိုတာတော့တော်တော်အချိန်ကြာကြာသူကငြိမ့်တော့တဲ့သဘောကိုပြောတယ်ဇန်နေပါတွေရပြီးတော့ငြိမ့်မဲ့ညံနေပါတွေရရင်တော့သူကအမြင့်ပြတ်မှာပေါ့သောတပတ္တိမဲ့ရလိုက်တာနဲ့ဒိဋ္ဌိနဲ့ဝိသိကိစ္စဒါငြိမ့်သွားမယ်အဲ့ဒီသဘောပေါ့အဲ့တော့ဒီမှာတော့ဒီနိဗ္ဗာန်ရောက်ဖို့ကိုဥတည်တယ်နိဗ္ဗာန်ကိုရည်ညွှန်းတယ်ဥပ္ပစမဆိုရင်တော့ဒါကမဲ့ညံနဲ့ငြိမ့်တယ်လို့ပြောလို့ရအဲ့တော့ that the mental defilement become reduced ပရမခေါင်းပါလာတယ်ဒီလိုဝိပဿနာဉာဏ်စဉ်တွေအစဉ်စဉ်တက်သွားရင်ဒါကိလေသာတွေကလျော့နေလာတယ်ကိလေသာအဖြစ်နည်းလာအဲဒါကြောင့်တချို့ကိလေသာဒီတရင်ကအဖြစ်ပဲပြီးတော့ဝိပဿနာဉာဏ်တွေမြင်လာရင်တချို့ကသူ့ကိလေသာအဖြစ်နည်းလာတော့ဟိုတရားဓုတရားမြတ်ရသွားပြီးဟုတ်လားအရိယာပုဂ္ဂိုလ်ဖြစ်သွားပြီးစသဖြင့်တချို့အဓိမာနလို့ခေါ်တယ်ရနိုးတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ရသွားပြီလားမသိဘူးကို့မှာကိလေသာကသိဖြစ်တာမတွေ့ဘူးဆိုတော့ကျတော့အဲ့လိုဒီတရားဓုတရားမြတ်ရသွားပြီလို့လဲဒါတချို့ထင်တတ်တာရှိတယ်အဲ့ဒါကိုအဓိမာနလို့သုံးအဓိမာနဒီလိုအတိမာနနဲ့အဓိမာနနဲ့မတူဘူးပေါ့နော်ဒီမာနဆိုတဲ့ဟာလေးမှာဒီအဓိမာနအဓိမာနဆိုတာလေဒီစကားလုံးလေးဒါတွေ့ဘူးမှာပါအဓိမာနချို့ကြတော့အတိမာနဆိုမာနအလွန်ကြီးတာကိုအတိမာနလို့ခေါ်တာရှိသေးတယ်အတိမာနအဲကြတော့လွန်ကဲပေါ့နော်တချို့ကြတော့အစမိမာနဆိုတာလည်းရှိတယ်မာနနဲ့ပတ်သက်အဲ့တော့မာနကိုလေးလာကြည့်လိုက်ရင်တော့ဒါအမျိုးတွေ့အောင်ပေါ့နော်တေရတွေတရိတာတွေဟိနတွေအဲ့ဒီကနေမှတဆင့်ဒီထပ်ပြီးတော့ပွားလိုက်ရင်မာန9မျိုးပါညာဆက်သဖြင့်တခြားမျိုးကွဲတွေလည်းရှိနိုင်တယ်ပေါ့ဒါကတော့ဒီနားနဲ့အဓိကဆက်တာကတချို့ဝိပဿနာဉာဏ်တွေအစဉ်စဉ်မြင့်လာရင်အဲ့ဒီပုဂ္ဂိုလ်ရဲ့တန်တန်မှာကိလေသာတွေလျော့ပါလာတယ်လျော့ပါလာတော့တခါတလေမဲ့နဲ့အမြင့်ပြတ်မပယ်တတ်နိုင်သေးပဲနဲ့ဒါကိလေသာဖြစ်မလာတာကြာတော့ကျတော့သူကသူဒါတရားဓုတရားမြတ်ရတယ်ဓမ္မတဖို့ရတယ်စသည်ထင်တတ်တာကိုဒါအဓိမာနလို့ခေါ်တယ်အဓိမာနကတော့ဒါလွန်ကျူးသူကိုယ်သူအထင်ကြီးလွန်းတာပေါ့နော်အဲ့ဒါမျိုးဆိုရင်တော့အဓိမာနလို့ဆိုလို့ရကောင်းရနောက်တစ်ခုထင်ရှားတာအစမိမာနဆိုတာကတော့သူကဒီအရတ္တမဉာဏ်နဲ့ကြမှာသူကအကုန်ပဲမှာဒီအနာဂံဖြစ်ပြီးတာတောင်မှဒီအစမိမာနဆိုရယ်ဒီကိုရည်ညွှန်းတဲ့ငါလို့ဒီဥပါဒณะခန္ဓာ၅ပါးလုံးကိုအကုန်လုံးကိုဘယ်ဟာလို့တော့မဟုတ်ဖ ೇನೆ ကိုရည်ညွှန်းပြီးတော့ပြောဆိုတဲ့ငါဆိုတဲ့ငါလေးတော့ကျန်တယ်ဆိုအဲ့ဒီငါလေးကဒီအစမိမာနကိုညွှန်းတာတခြားဒီပြင်းထန်တဲ့မာနတွေယာထာဝမာနအယာထာဝမာနစသဖြင့်ရှိတယ်အဲ့ဒီမှာဆိုရင်ဒါမာနဖြစ်ထိုက်တဲ့အနေထားမှုဖြစ်တာမျိုးတော့ဒါသောတာပန်ဖြစ်ပြီးတောင်မှကြံသေးတယ်ဟိုမလိုအပ်ဖက်နဲ့စွတ်သူ့ကိုယ်သူထင်ကြီးလုံးပြီးဖြစ်တဲ့မာနတွေကတော့သောတပတ္တိမက်ကလေးကပယ်ခဲ့ပြီပေါ့နော်အဲ့တော့နည်းနည်းလေးဟိုနူးညံ့တဲ့မာနဆိုတဲ့ငါအဲ့တော့ငါလို့ပြောရင်ဒီတို့ကအများစုကဒိဋ္ဌိငါကိုပဲဒီမြင်တတ်တယ်ဒါပေမဲ့ဒီမာနနဲ့သက်ဆိုင်တဲ့ငါလို့သုံးတဲ့ဟာငါသာလျင်မြတ်တယ်ငါသာတော်တယ်စသဖြင့်အဲ့ဒီလိုအထင်ပေါ့လေအဲ့လိုအထင်နဲ့ပြီးတော့ကိုရည်ညွှန်းတဲ့အခါငါလို့ပြောရဆိုရတဲ့ငါလို့ဒီနည်းနည်းလေးအနုစားငါပေါ့လေအဲ့ဒီလိုငါလည်းဒါမာနငါအနေနဲ့ရှိအဲ့ဒီငါကိုတချို့ကဒိဋ္ဌိနဲ့သွားရောပြီးတော့သောတပတ္တိမက်နဲ့တောင်မှဒိဋ္ဌိကိုမပယ်နိုင်သေးဘူးဆိုဟောပြောနေတာကြီးတွေတွေ့ရတတ်တယ်တကယ်တမ်းကတော့ဒိဋ္ဌိအမျိုးအစားဘယ်ဟာနေအမျိုးအစားမှန်သမျှကိုသောတပတ္တိမက်ကပယ်ပြီးသားကျန်တဲ့မာနဆိုတာကဒီအစမိမာနအမျိုးအစားပုံစံနူးညံ့တဲ့ဒီမာနငါသာကျန်မယ်ဒိဋ္ဌိငါမဟုတ်ဘူးလို့လည်းပြောလို့နားလည်လို့ရဒါကတော့မာနနဲ့ပတ်သက်ပြီးတော့ဒီလိုထိုက်လျောက်သိထားတဲ့အချက်လေးပေါ့လေအဲ့တော့အဓိမာနအဲ့တော့တရားဓုတရားမြတ်တချို့ရတယ်ထင်တာတွေရှိတတ်တယ်ပေါ့ဒီဘွက်ကြားနေပြီးတော့ဒီလိုဆင်ပွားပြီးတော့နားလည်လို့ရအဲ့တော့ for one who develops the middle path through awareness concentration
and wisdom mental refinements become reduced and calmed တော့ဒီကိလေသာတွေပေါ့နော် mental refinement စိတ်နဲ့ပတ်သက်တဲ့အညစ်အကြေးတွေက become reduced and calmed ငြိမ်သွားတယ်ငြိမ်သက်သွားတယ်ငြိမ်သွားတယ်ဒီမှာတော့ငြိမ်တယ်လို့အထိယူလိုက်ပေါ့လေဒါအရဟတမေဉာဏ်အထိရောက်သွားပြီဆိုရင်တော့အကုန်ငြိမ်သွားမယ်ကျန်တဲ့အောက်ကသောတပတ္တိတဂရဂါမိအနာဂါမိမက်တွေဆိုရင်တော့ဒါအထိုက်လျောက်သူဆိုင်ရာကိလေသာတွေကိုငြိမ်သက်လိုက်တယ် however နောက်ဝကြကြတော့ဒါပေမဲ့တော့ရှေ့မှာပြောနေကြအတိုင်း however ဆိုရင်နောက်ကပေါ်မာလေးနဲ့သုံးလိုက်မယ်ပေါ့နော် but but တို့ yet yet တို့အဲ့ဒါမျိုးသုံးရင်တော့ပေါ်မာမသုံးလောက် however ဆိုသို့တော်လည်းပဲအဲ့ဒီပုံစံသုံးရင် comma only when one has mastered ဆိုတော့ကျွမ်းကျင်သွားတယ် mastered 7ဘိန်းစီးရင်တောင်မှပရမစစီးကာဇသင်္ကာဇဆိုရင်ဒါခြေထောက်တွေပေါက်ပြဲသင်ရတယ်တက်တဲ့အခါလဲဒါခါးကြီးတွေအပေါ်ရောက်သွားကိုယ်ပြီးတော့မနဲ့ထိန်ကကျွမ်းသွားရင်သူကအဲ့လောက်ကြီးမလိုအပ်တော့သူကကျွမ်းသွားပြီစာဖတ်လဲအလားတူပဲမရင်းနှီးသေးတဲ့စလုံးဆိုရင်တန်ထွက်ရတာစာအသေးတန်တို့ဒီအင်္ဂလိပ်စာအနေထားမှာဆိုလို့ရှိရင်အဲ့လိုရှိဒါပေမဲ့ရင်းနှီးသွားပြီးဖတ်နေကြထွက်နေကြဟာမျိုးကြတော့အေးကြောင်း effortless ဖြစ်သွားတယ်ပေါ့နော် effortless ဆိုတော့တိတ်ပြီးတော့အားမဆိုင်ရတော့master ဆိုကျွမ်းကျင်သွားတယ် only when one has mastered the practice ဒီကျင့်စဉ်နဲ့ပတ်သက်ပြီးတော့သူကကျွမ်းသွားပြီဆိုတဲ့အခါမှသာလည်းရင် only when can mental defilements be eradicated can mental defilement be eradicated ကျွမ်းသွားမှသူကပယ်လို့ရမှာပယ်နိုင်တဲ့အဆင့်ကအင်မတန်ကျွမ်းတဲ့အဆင့်ရောက်သွားမှာပေါ့နော်ဟိုစောပိုင်းကကြာမကျွမ်းတကျွမ်းတုံးကကြာတော့သူကမပယ်နိုင်တော့ခုနပြောတဲ့ဥပမာနဲ့ဆို7ဘိန်းစီးတယ်ဆိုရင်လက်လွတ်လို့မရကျွမ်းတော့အမတန်ကျွမ်းတဲ့သူကျလက်ပါလွတ်ပြီးတော့စီးရတော့အဲ့လိုမဟုတ်ဘဲနဲ့မကျွမ်းတကျွမ်းနဲ့သွားပြီးတော့လက်လွတ်ရင်ကဒုက္ခရောက်အဲ့တော့ကျွမ်းပြီဆိုမှသူကပယ်လိုက်တယ်ဆိုတဲ့ပုံစံပေါ့လေအဲ့တော့ဒီမှာလည်းပဲ only when one has mastered the practice can mental defilement be eradicated gradually ဆိုတဖြည်းဖြည်းနဲ့ပေါ့နော်သောတပတ္တိမဲ့နဲ့ဒါဒိဋ္ဌိဝိသိကိစ္စပယ်လိုက်တယ်နောက်ထပ်တစ်ဆင့်ဆက်သွားရင်ကြံတဲ့ကိလေသာတွေအပိုင်းမှာလည်းဒါသောတပတ္တိမက်ကဒါယော့ပါစေတယ်ပေါ့နော်အပယ်ရောက်စေနိုင်တဲ့ဒါလောဘမာနစတဲ့ကိလေသာတွေဒေါသစတဲ့ဟာတွေလည်းပယ်တယ်အဲ့တော့ဒိဋ္ဌိဝိသိကိစ္စကိုကတော့အမြင့်ပြတ်ပယ်တာပေါ့လေအဲ့တော့အလားတူပဲတဂဒဂါမိမဲ့အနာဂါမိမဲ့ရတ္တမက်ကလည်းသူ့အဆင့်လိုက်ဒါတဂဒဂါမိမဲ့ဆိုရင်တော့အကျွမ်းမဲ့ပယ်တာမရှိပေမဲ့ကြံနေတဲ့ကိလေသာတွေကမှယော့ပါအောင်အားနည်းအောင်သူကလှုပ်သွားတယ်အဲ့တော့အဲ့ဒီလိုအဆင့်ဆင့်ပေါ့နော်အဲ့ဒါကို gradually လို့ဒါဒီစကားလုံးလေးကဆိုလိုတယ်ပေါ့ according to the stage of insight one has attained တော့ဒီသောတပတ္တိမဲ့မရခင်ကြားမှာလဲအနုဒီဒရင်္ဂပဟံနဲ့ပေါ့နော်ဒရင်္ဂပဟံသဘောမျိုးနဲ့သူကပယ်နေတာပဲကုသိုလ်စိတ်ဖြစ်နေရင်အဲ့ဒီအခိုက်မှာအကုသိုလ်စိတ်ဖြစ်လို့မရဘူးအဲ့တော့ကိလေသာကြားခိုခြင်းမရဘူးဝိပဿနာဉာဏ်နေဖြစ်နေရင်လည်းဒရင်္ဂအားဖြင့်ပယ်နေတယ်ဒါပေမဲ့အဆုံးစွန်ကျွမ်းကျင်သွားတဲ့အဆင့်ရောက်မှသာအမြင့်ပြတ်တော့ပယ်နိုင်တယ်ပေါ့နော်အဲ့ဒါကိုဒီဘွဲကျပြောတယ် however only when one has mastered the practice can mental defilements be eradicated gradually according to the stage of insight one has attained တော့ဝိပဿနာဉာဏ်စဉ်တွေပေါ့နော်အဲ့တော့ဝိပဿနာဉာဏ်စဉ်လို့ပြောရင်တို့ဉာဏ်စဉ်16ပါးဆိုတဲ့ထဲမှာဒါအလုံးသိပြီးသားပဲအဲ့တဲကမှဒါသမ္မတနာကနေဒီအနုလောမအထိ10ခုကိုဝိပဿနာဉာဏ်အစစ်လို့ဆိုတယ်အဲ့ဒီသမ္မတနာရဲ့ရှေ့ကနာမရူပပရိစ္ဆေဒနဲ့ပစ္စယပရိက္ခဟသည်ဒါဝိပဿနာပါရကညာဏလို့သုံးပါကြံတဲ့ဂုတ္တရဘူးကြတော့သူကလောကီတဲ့လေသူကထဲလို့ရနေတယ်လို့လောကုတ္တရာတဲ့လည်းထဲလို့ရတယ်ဒါပေမဲ့လည်းအလွတ်လို့လည်းတချို့ဆိုလို့တယ်ဘာလို့လဲဆိုရင်စိတ်အနေနဲ့ကသူကလောကီဒီမဟာကုသိုလ်ညာဏတံပယုတ်ထဲမှာပါတယ်ဂုတ္တရဘူးစိတ်ကအာယုံပြုတာကနိဗ္ဗာန်ဆိုတော့ဒီ subjective ဘက်ကကြည့်ရင်သူကလောကီယ objective ဘက်ကကြည့်ရင်နိဗ္ဗာန်ကိုအာရုံပြုတာဆိုတော့လောကုတ္တရာကိုအာရုံပြုတယ်သူကနှစ်ခွတော့ဖြစ်နေပေါ့နော်အဲ့တော့သူ့ကိုဒီတိတိကျကျလောကီပါလို့လောကုတ္တရာပါလို့ပြောဖို့ခက်တယ်
Urgent Huarigaro, the Menyan Punyan Zurado, local data Bema Bades or attention shadow. Now, Bizwakananian, Bizwakananian so in lebe, that being Biro Sinjin Nanya, do lebe, Logi Bele, Pana in the Lu. Neighbor met the neighbor in the own beauty a kaijaroda. Kona go to the bones and then a little yoni that she. Daro, we is in a chat Biro, Duruya Ioni net duety, or the Bobale. Saga Dika Laser. However, only when one has mastered the practice can method refinement be eradicated gradually according to the stage of insight one has attained. According to the stage of insight, that one has attained. Now, object ပုံစံဆိုရင်သူက that တွေပါတွေမြုပ်လို့ရတယ်ပေါ့နော်ဒီဝကြရဲ့ကရိယာရဲ့ object လို့မြင်တယ်ဆိုရင်တေချာရင်အဲ့ဒါတွေကမြုပ်သွားတဲ့နီးနဲ့သုံးသွားတယ်ဆက်လက်ပေးရင်ဒီကောင်ကအကုန်ဟောမဖြစ်ဘူးဖြစ်ကဲပြန်ပြီးတော့ပေါင်းတာပေါ့နော် leading to calmness calm လို့ပဲသူကမှတ်တမ်းလေးပိတ်ထွက်ရင်ရတယ်နော် calmness ဥပသမThe Noble Eightfold Path leads to the coming of middle defilements, kilesa, for one who develops the middle path through awareness, concentration, and wisdom. Middle defilements become reduced and calm. However, only when one has mastered the practice can middle defilements be eradicated gradually, according to the stage of insight one has attained. အဲ့ဒါဆိုလို့ရှိရင်တပါဖတ်လို့ရပါပြီဗျာအကြောင်းကမြင်တေချိန်ဓာကြီးဖတ်သားမယ်ဂျနရဘိုတေချိန်ဓာကြီးဒီဒါဒီဘယ်လိုကို Leading to Kana Upasama, the Noble Eightfold Path, leading to the coming of mental defilement, kilesa. For one who develops the middle path through awareness, concentration, and wisdom, mental defilements became the Jew and calm. However, only when one has mastered the practice can mental defilements be eradicated gradually according to the stage of insight one has attained. Okay. ဦးတေစိန်စောစောကဟိုရက်ပိုင်းနေရအင်္ဂလန်မြန်ကြွတာလားတန်တွက်တွေကောင်းလားဟမ်ဒီစကလုံးကိုဘယ်လိုထွက်သွား For ပြန်ပြောပါဦး for ဘာတွေရာတွေထိရမှာထက်တော့အောင်နှခမ်းထိပြီးတော့ပြန်ထွက်ကြည့်ပါအဲ့ဒါလေး for ထိတဲ့နေရာလေးပြန်ပြီးတော့ချိန်ပေးထားမယ်နော်ထိတာမမှန်ရင်ထွက်လာတဲ့အတန်ကမှန်ဖို့ခဲရင်ဒီတော့ပြောနေတဲ့ဥပမာအတိုင်းဟုတ်လားကြီးစီတီးရင်ဘေးတောင်ကျွန်းလေးတီးရတယ်အလေသွားတီးလို့မရအောင်မောင်းတီးရင်အလေရဘူးတီးရတယ်ဘေးတီးလို့မရအဲ့တော့ထိတဲ့နေရာတွေထန်တွေကရိုင်းတွေပရက်တွေပေါ့နော်ပါဠိမှာလည်းရှိပြီးသားတယ်ခန္တဇတို့ဒါလူတို့ဘာတို့ညာတို့ဟုတ်လားမုဋ္ဌတို့ပြောတို့ဒီဟာဆိုထက်တော့အောင်နှခမ်းဆိုတာအထူးဆန်းတော်မူတန်တွတ်တဇတန်တနဲ့ဥထပေါ့နော်တန်တကသွားဥထကနှုတ်ခမ်းအဲ့တော့နှုတ်ခမ်းကဒီအောက်နှုတ်ခမ်းသွားကအထက်သွားနဲ့ထိတယ်အဲ့တော့ကြောင်းမြန်လည်းမဖြစ်စေနဲ့အဲ့တော့ဇကအဲ့ဒါကနေဖြစ်လာတဲ့အတန်ကိုပြောတယ်တန်တွတ်တဇအဲ့တော့ဒီဖတို့ဗတို့ဟုတ်လား F တို့ V တို့ကတကယ်တမ်းကအဲ့ဒီတန်တွတ်တဇအဲ့ဒါကိုထိတာမှန်ဖို့လို့ဒါကတော့နောက်ဆုံးထပ်ပြီးတော့သတိပေးတဲ့အနေနဲ့ပြောတာပေါ့လေအဲ့တော့သတိထားပြီးတော့ပြင်ကျင်တဲ့သူကတော့ပြင်ပေါ့ကဲနောက်တစ်ပါးဖတ်လို့ရပါတယ်ဗျနောက်တစ်ပါး Who wants to read? Okay, Papa, yeah. Leading to calmness, upasama, the Noble Eightfold Path leads to the coming of mental defilements, kilesa. For one who's developed the middle path through awareness, concentration, and wisdom,
mental defiance become reduced and calmed. However, only when one has mastered the practice can mental defilements be eradicated gradually according to the stage of insight one has attained. Okay, very good. Next paragraph said indulging in sensual pleasures or in self-modification. အဲ့တော့ကာမတုခံလိကနုယောဂပဲဖြစ်ဖြစ်အတ္တကိလမထာနုယောဂပဲဖြစ်ဖြစ်ပေါ့နော်ကာမဂုဏ်အာယုန်တွေကိုလွန်လွန်ကျူးကျူးဟုတ်လားပျော်ပါမိဝဲတာနဲ့ကိုညှင်းဆဲတဲ့အကျင့်ဘယ်တစ်ခုမဆိုပေါ့နော်အော်ဆိုတာကနှစ်ခုတည်းကတစ်ခုကဆိုတဲ့အတွက်နောက်ကဒီကရိယာနေရာမှာ does not lead to the coming or defilements အဲ့တော့ကာမတုခံလိကနုယောဂနဲ့အတ္တကိလမထာနုယောဂဆိုတဲ့အစွန်းနှစ်ပါးတည်းကတဘာဘာကိုသာလိုက်ပြီးတော့ကျင့်မယ်ဆိုရင်အဲ့ဒီကျင့်စဉ်က does not lead to the coming or defilements ကိလေသာငြိမ်းရာစီတို့သူကပို့မပေးနိုင်ဘူးကိလေသာငြိမ်းမှုကိုမဖြစ်စေဘူး but instead အဲ့တော့ကိလေသာငြိမ်းရမည်အစားပေါ့နော် instead excites more and more of these excite more and more of these အဲ့တော့ဒီအရာတွေအပေါ်မှာပို့ပြီးတော့ excite ဆိုတာတက်ကြွပိုတောင်ဆိုးလာတယ်လို့ပြောရမှာပေါ့အဲ့တော့ဒီကာမတုခံလိကနုယောဂလမ်းစဉ်လိုက်ရင်ဒါကာမဂုဏ်အာယုန်တွေပေါ်မှာတက်မှတ်မှုတွေကိလေသာဒီလောဘပေါ့နော်လောဘတဏှာတွေပိုကြီးလာညှင်းဆဲလွန်းတော့လဲတခါတလေဒေါသတွေဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဆိုလိုတဲ့သဘောကတော့ဒါပို့ပြီးတော့ဒါကြွလာစေနိုင်တယ်ပို့ပြီးတော့များလာစေနိုင်တယ်လို့ဆိုလိုတာကိလေသာငြိမ်းရမယ့်အစားကိလေသာတောင်ပိုများလာပါဦးမယ်လို့ဆိုလိုအဲ့တော့ဒီမှာဒီဝါကြမှာဆိုရင် indulging in sensual pleasures or in self modification ဒါက subject ပေါ့နော် does not lead to ဒါက verb ပေါ့အငင်းဝါကြဘယ်ကိုမရောက်စေတာလဲမဖြစ်ပေါ်စေတာလဲဆိုကိလေသာငြိမ်းရာကိုမဖြစ်ပေါ်စေဘူးကိလေသာငြိမ်းရာစီကိုမပို့ဆောင်ပေးနိုင်ဘူး but instead ဒါပေမဲ့အဲ့ဒီလိုငြိမ်းရမယ့်အစား excite more and more of these ဆိုတော့ these ဆိုတာကဒါ mental defilements တွေကိုညွှန်းတာပေါ့နော်ကိလေသာတွေကပို့ပြီးတောင်များလာအောင်မယ်များလာပါသေးတယ်ပေါ့ okay အဲ့ဒါဆိုအဲ့ဒီဝါကြရပြီ once one has given into the temptation of sensual enjoyment the craving for repeated gratification once one has given once တစ်ချိန်တစ်ခါပေါ့နော် one has given into the temptation ဆိုတာကသူကဒီဖြားယောင်းဆွဲဆောင်မှုတွေသို့မဟုတ်မက်လုံးပေါ့နော် sensual enjoyment of in sensual enjoyment ဒီကာမဂုဏ်အာယုန်တွေကိုခံစားမှုရဲ့ဒီဆွဲဆောင်မှုရှိကို once one has given into the temptation or sensual enjoyment the craving for repeated gratification results ဒီနားမှာဖြတ်မှတ်ထားပါနော် enjoyment နားအထိရတဲ့ဖြတ်ပေါ့ once one has given into the temptation or sensual enjoyment ဒီတစုံတစ်ယောက်ကဒီကိလေသာကာမဂုဏ်အာယုန်ခံစားမှုဆိုတဲ့ခံစားမှုရဲ့ဆွဲဆောင်မှုတွေကိုကြောက်ရောက်သွားပြီဆိုတာနဲ့ဟုတ်လားကြောက်ရောက်သွားတာနဲ့တပြိုင်နက်လို့ဆိုလိုချင်တာ once ကြောက်ရောက်သွားတာနဲ့တပြိုင်နက်ဒီနည်းပြောတော့ကြောက်ရောက်သွားတဲ့အခါပေါ့နော် the craving for repeated gratification ဆို repeated ကအဖန်ဖန်အထက်တဲ့ gratification ကဒီစိတ်ကြည်နက်အောင်သူကခဏမိဝဲမှုသဘောစီ result ဆိုအကျိုးကိုဖြစ်စေတယ် result ဆိုအကျိုးကိုဖြစ်စေတယ်အဲ့တော့ဖန်ဖန်အထက်ဒီစိတ်ကြည်နက်အောင်ပြုတဲ့ဒီတဏှာဆိုတဲ့ result ကိုဖြစ်ပေါ်စေပါတယ်ပေါ့နော်ဆိုလိုတဲ့သဘောကတော့ရလေလိုလေအိုတစေဆိုတဲ့အတိုင်းပေါ့နော်ပြောလို့စာထဲမှာဖတ်ဖူးတဲ့ဟာဆိုရင်ဒီပါလေအက်စကီမိုလူမျိုးတွေကဝက်ဝံတွေကိုဖမ်းတဲ့အခါသူကအသားလုံးကိုသူကတကယ်အေးခဲတဲ့ရေခဲပြင်ဒေသတွေမှာဆိုတော့အဲ့ဒီအသားလုံးတဲကိုဓားသွားတွေထည့်ပြီးတော့အသားကိုလုံးထားပြီးတော့အဲ့ဒါကိုပြစ်ပြီးတော့
ပေးလိုက်တာအဲ့မှာဝက်ဝင်ကအဲ့ဒါကိုရက်ရင်းနဲ့သူကပို့ပြီးတော့ဒီဓာတ်နဲ့သူ့ရှာနဲ့ဒီရှာပြီးတော့ထွက်လာတဲ့သွေးကပိုပူနွေးလာအရသာတွေကပိုရှိလာသူ့ရှာကိုဖြတ်နေမှန်းဒီဟိုမသိဘူးသူ့သွေးနဲ့သူကသူဟိုဖြစ်နေတာတက်မဲ့မှုဖြစ်ပြီးတော့အဲ့ဒါကိုအသေးတန်ရက်လေဓာတ်နဲ့ရှာကိုဖြတ်လေအဲ့ဒါနဲ့နောက်ပိုင်းအချိန်လေးနည်းနည်းဟိုဖြစ်လာတော့သူကသူသွေးထွက်လွန်ပြီးတော့သေသွားတယ်အဲ့ဒီကျမှအသာအစကီမိုလူမျိုးမုတ်ဆိုးတွေကအသာကောက်သွားတာပဲအဲ့ဒီဝဝုံအဲ့တော့အဲ့ဒီပုံစံအရဒါတတ္တဝါတွေကဒီကိလေသာအာယုံကာမဂုဏ်တွေကိုဒါလွန်ကျူးလိုက်ပြီးတော့မှီဝဲမယ်ဆိုရင်အဲ့ဒီလိုမှီဝဲမိတာနဲ့တပြိုင်နက်နောက်ထပ်ဓာတ်တွေကိုထပ်ပြီးတော့ဒါလိုချင်တက်မဲ့မှုတဏှာတွေဒါ results အနေနဲ့ဖြစ်ပေါ်လာတယ် result ဆိုတော့ဒီနေရာမှာဒါ vat အနေနဲ့သုံးထားတာပေါ့နော် result ဆိုတော့အကျိုးရလဒ်တွေဒါဖြစ်လာပါတယ်ပေါ့ once one has given into the temptation of sensual enjoyment the craving for repeated gratification presents gratification ဆိုတော့တခြားစကားလုံးနဲ့ပြောရင်တော့ satisfaction ပေါ့နော်စိတ်ကြည်နပ်မှုဒါကိုဒီလိုလားနဲ့ထပ်ပြီးတော့လိုချင်တဲ့သဘောတွေအဲ့ဒီအပေါ်မှာရကျင်တဲ့တဏှာသာအကျိုးဆက်အနေနဲ့ဖြစ်ပေါ်လာတယ်နောက်ဆက်သွားပေါ့နော်နောက်ဝကျ coming into possession of one pleasing objects coming into possession of one pleasing object one pleasing object pleasing ဆိုတာကနှစ်သက်စရာကောင်းတဲ့ object အာယုံအဲ့တော့နှစ်သက်စရာအာယုံတစ်ခုကိုဒါပိုင်ဆိုင်မှုရလာပြီဆိုရင် coming into possession ဆိုတော့ပိုင်လာတယ်လို့ပြောအောင်ပေါ့နော်အဲ့တော့ကိုကတကယ်လို့တစ်ခုခုကိုတက်မဲ့စရာပစ္စည်းတစ်ခုဒါမှမဟုတ်လူတစ်ယောက်သို့မဟုတ်ပိုင်ဆိုင်ရတယ်ဆိုတဲ့ခံစားမှုမျိုးနဲ့ရသွားပြီဆိုရင်အဲ့ဒီပိုင်ဆိုင်မှုက leads to the desire leads to the desire ဒီနောက်ထပ်ဒီလိုချင်မှုဆိုတဲ့ဒီရာဂကိုပဲထပ်ပြီးတော့ဖြစ်ပေါ်စေတယ် to visit more and more အဲ့တော့စောစောကပြောတဲ့စကားနဲ့ဆိုရင် the more you have the more you want ဆိုလေဒီရလေလိုလေ odyssey တခြားအသုံးလေးနဲ့တွဲမှတ်ကြည့်ပေါ့နော် the more you have the more you want ရလေလိုလေ odyssey the more you have the more you want အဲ့တော့ဒါ the more အသုံးလေးပေါ့နော် the more ဒီကိုဆရာတော်ကြီးလာဟောတဲ့တရားထဲမှာဒီခရစ်ယာန်တယောက်ကဓမ္မပဒစာအုပ်ကိုထောင်ထဲမှာဖတ်ရင်းနဲ့သူကသဘောကျလာအဲ့တော့မြတ်စွာဘုရားရဲ့အဆုံးအမတွေဖတ်ပြီးတော့သူကသဘောကျအဲ့တော့တရားကတဆင့်ဘုရားရဲ့အကြောင်းကိုသူကပိုသိလာတော့ the more I know him the more I love him ဆိုပြီးတော့အဲ့ဒီသူစာအုပ်မှာပြောထားတာဆိုတာရှိသူ့အကြောင်းကိုပိုသိလေသူ့ကိုပိုပြီးတော့ကြီးညိုလေပေါ့နော်မြတ်စွာဘုရားဆိုတော့ love ကဒီနေရာမှာကြီးညိုတယ်လို့ဘာသာပြန်ရတာ the more I know him the more I love him ဆိုပြီးတော့ပြောထားအဲ့တော့ဘာသာပြန်တာတော့လဲချင်းခါနဲ့ကြည်ပြန်ရတာပေါ့လေအဲ့တော့ you လို့ပြောလိုက်ပေမဲ့ဘုန်းကြီးတို့ဘာလို့ဆိုရှင်ဖေယပေါ့နော် I လို့ပြောပေမဲ့ငါလို့ယူမဟုတ်ကျွန်းတော်ကျွန်းမတပည့်တော်စသည်ဒါအကုန်လုံးနဲ့သက်ဆိုင်အဲ့တော့ထားပါတော့တည်ပြီးသားတွေ coming into position of one pleasing object leads to the desire to possess more and more နောက်ထပ်ပို့ပြီးတော့ပိုင်ဆိုင်မှုကိုရကျင်တဲ့စန္ဒရာဂကိုဒါဥတည်ပြီးတော့ဖြစ်ပေါ်စေပါတယ် coming into position of one pleasing object leads to the desire to possess more and more ဖုန်းလေးတစ်လုံးရတယ်ဒီတဲ့ကောင်းတာပို့ပြီးတော့လိုချင်လာတယ်စသည်ပေါ့လေနောက်တစ်ဝက်ကြသွားပေါ့လေနောက်တစ်ဝက်ကြတော့ one craving တဏှာတစ်ခုကလိုချင်မှုတစ်ခုက brings ယူဆောင်လာတယ် more and more cravings နောက်ထပ်တဏှာတွေအများကြီးကိုယူဆောင်လာတယ်ဒါခုနကပြောတဲ့ the more you have the more you want ဒါနဲ့သက်ဆိုင်တယ်ပေါ့နော်အဲ့ဒါနဲ့ခြုံလိုက်ရင်အကုန်ဒါအဲ့ဒါပဲအကျုံးအဲ့တော့တဏှာတစ်ခုကနောက်ထပ်ပို့ပြီးတော့များတဲ့တဏှာတွေကိုယူဆောင်လာတယ် there is no end to it
တော့အဲ့ဒီတဏှာနဲ့ပတ်သက်ပြီးတော့အဆုံးဆိုတာမရှိတော့ဘူးရလေလို့လေဖြစ်နေလိမ့်မယ်ပေါ့လေအဲ့တော့ paragraph တစ်ခုပြီးသွားပြီပေါ့ indulging in sense pleasures or in set modification does not lead to the coming or defilements but instead exacts more and more of these once one has given into the temptation of sensual enjoyment the craving for repeated gratification resets coming into possession of one pleasing object leads to the desire to possess more and more. One craving brings more and more cravings. There is no end to it. ကဲအဲ့ဒါဆိုရင်တော့ဖတ်လို့ရပါပြီတပါဖတ်ကြည့်အောင်ဒီကျောင်းက Venerable ပင်ငိမ့်တာကြီးဖတ်လိုက်ပါဦး Energy is a pleasure or in some modification does not lead to the coming or defilement, but instead excite more and more of these. One has given into the temptation of sensual enjoyment, the craving for repeated gratification results. Coming into possession of the pleasing object lead to the desire to possess more and more. One craving brings more and more craving. There is no end to it. There is no end to it. Unto it. နောက်တစ်ပါးဗျာနောက်တစ်ယောက်ဖတ်လို့ရပါပြီ Okay ဖတ်ပါမမေးစင်ဦး Indulging in same pleasures or in self-modifications does not lead to the coming of defilements, but instead excite more and more of these. Once one has given into temptation or sensuous enjoyment, the craving for repeated gratification resists. Coming to possession of one pleasing object leads to the desire to possess more and more. One craving brings more and more cravings. There is no end to it. Okay very good thank you စောစောကတပါးဖတ်မယ်လို့ပြောလိုက်တာဖတ်ပါဗျ indulges in sense pleasure or in such modification does not lead to death, comings or defilement, but instead exists more and more of these. One has given into the temptation or sensual enjoyment, the craving for repeated gratification results. Coming into possession of this was one pleasing objects lead to the desire to possess more and more. One craving brings more and more craving. There is no end to it. Okay very good ဒီကောင်လေးက excites လို့အတန်ထွက်မှာနော်ပြီးတော့ဒီကောင်လေးကိုဘယ်လိုအတန်ထွက်လဲဗျာ Possess. အဲ့ဒါလေးသင်္ကေတလေးတွေကြည့်ပေးပါဦးလက်တွေ့လေးမြင်အောင်တစ်လုံးတစ်လေးဒီတိုင်းဆိုကြည့်ကြမှာကြည့်ပါဒီမှာခိုင်းမှာနည်းနည်းပြီးတော့ကြည့်ပြစ်ပိုလို့ထွက်သလားဘယ်လိုထွက်သလဲပေါ့နော်ဒီကမိန်းက PO လို့ရှိတိုင်း O လိုက် O လို့မရဘူးဆိုတဲ့ concept လေးဝင်သွားဖို့အာလူသီးလို့ထွက်ကြ Potato. potato လား potato ခရမ်းကျင်သီးနော် ခရမ်းကျင်သီး Tomato. နှစ်တန်ခ Tomato. ရမ်းကျင်သီးကနှစ်တန်ရှိတယ် tomato နဲ့ tomato လို့ရှိရနော် tomato လို့မဟုတ်အဲ့တော့ဒီမှာလည်းပဲဘာတွေ့သွားပြီတော့စောစောကရှာနေတာ ရွှာဆောင်ဗျာ ဖာရွှာဆိုဖယ်လို့ပဲထွက်မှာလေ possess Assist. possess လို့ထွက်ပို့လို့မရပို့လို့မရပို့လို့ရှိရင်လူလိုက် ဟုတ်ပါဗျာ ပို့နေရင်လူလိုက်ပေါ့နော်ဒီနားမှာမပို့စေနဲ့ပေါ့
အဲ့ဒါမျိုးလေးတွေပေါ့တစ်လုံးပြင်သွားရင်ကိုမနေဘူးလေ paragraph တစ်ခုမှာနှလုံးလောက်အဲ့လိုလေးဖြစ် Okay ဖေ anyway thank you very much next paragraph ဆက်သွားမယ် similarly အလားတူပဲပေါ့နော်ရှေ့မှာပြောကြတာတွေကတော့ဒါရလေလိုလေ Odyssey ဆိုပြီးတော့ကာမတုခံလိကနုယောဂရဲ့သဘောကိုပေါ်အောင်ထပ်ပြီးတော့ရှင်းပြတာနှစ်ခုတည်းကနေအခုလာတာက similarly အလားတူပဲ the practice of self modification ဒီအတ္တကိလမထာနုယောဂကျင့်စဉ်ကလည်းပေါ့နော်does not lead to calmness ကိလေသာငြိမ်းချမ်းစီကိုဒါမရောက်စေပါဘူးပို့ဆောင်မပေးပါဘူး one's vitality is lowered as a result of extreme austerity one's vitality ဆို vital ဆိုရင်တော့ဒါအသက်တမြတ်အရေးကြီးတာ vitality ဆိုတော့ဘာကိုယူရတက်ကြွမှု vitality ချက်ချခြင်းအသက်ပါခြင်းတက်ကြွမှု one's vitality is lowered သူကနှိမ့်ချခံလိုက်ရတော့ဆိုလိုတဲ့သဘောက vitality ဆိုတာကတက်ကြွမှု is lowered နှိမ့်ချခံ as a result of extreme austerity ဒီ as a result of extreme austerity ဆို extreme austerity ဒုက္ခရစရိယာပုံစံကိုညင်းဆဲတဲ့အကျင့်ရဲ့ရလတ်တစ်ခုအနေနဲ့ပေါ့နော်ဒီတစုံတယောက်ရဲ့တက်ကြွမှုတွေဟာဆွဲချခံလိုက်ရတယ် lowered is lowered basic ကိုသုံးထားတာပေါ့ one's vitality is lowered as a result of extreme austerity and this အဲ့တော့ဒီလိုဆွဲချလိုက်မှုက keeps the mental defilements temporarily in check အဲ့တော့တည်ကတော့ဟိုလိုပေါ့နော်ဒီအာရော့သွားအောင်ပြော့သွားအောင်လုပ်လိုက်တာဆိုတော့ကိလေသာမရှိတော့ဘူးထင်ဥမာအားမရှိတဲ့သူကဒီလိုချင်တက်မှတ်မှုမှာနည်းနည်းနဲတဲ့ရောင်ဖြစ်သွားတာတကယ်တမ်းအမြင့်ပြတ်မရှိတော့တာတော့မဟုတ်ဟုတ်လားနေမကောင်းတဲ့သူဆိုရင်စားတောက်တွေမစားကျင်တော့ဘူးလေဥပမာစားတောက်နဲ့ပတ်သက်ပြီးတော့နှိုင်းရှင်ကြည့်လိုက်ကောင်းနေရင်ကျတော့စားကျင်တကုံစားတာအာရပါရနေမကောင်းတော့မစားကျင်တော့နေမကောင်းလို့မစားကျင်တော့ဒါကိလေသာငြိမ်းသွားပြီလို့ပြောလို့မရသူ့ရဲ့ဒီခန္ဓာကိုယ်အခြေအနေက weak ဖြစ်နေလို့သာသူကမစားကျင်အဲ့တော့ဒီကျင့်စဉ်သဘောနဲ့ပြင်းပြင်းထန်ထန်လုပ်ပြီးတော့ခန္ဓာကိုယ်အဲ့လိုဒီ weak ဖြစ်အောင်လုပ်ထားတာကြီးကတကယ်တမ်းတော့ဒါလမ်းမှန်နဲ့သူကကိလေသာပယ်တဲ့အခြေအနေမျိုးနဲ့လုပ်ထားတာမဟုတ်ဒီခန္ဓာကိုယ်ကိုညှင်းဆဲတဲ့သဘောနဲ့သာသူကဒီပျော့သွားအောင်လုပ်ထားအဲ့ဒီသဘောကိုသွားတာ one's vitality is lowered as a result of extreme austerity and this ဒီလိုမျိုးဒီတက်ကြွမှုတွေကို short ချထားခြင်း keeps the mental defilements temporarily in check ဆိုတာကဒါစစ်ဆေးကြည့်လိုက်လို့ရှိရင် temporarily တရင်ကအားဖြင့်တော့ဒါကိလေသာတွေကဒီငြိမ်းတဲ့ရောင်လို့ထင်ရတယ်ပေါ့နော် keeps the mental defilement temporarily in check ဆိုလိုတာငုတ်ရှိုးသွားတဲ့သဘောကိုပြောချင်တာပါနည်းနည်းလေးဟိုငုတ်နေတာပရိယုဌာဏတအားကြီးမဖြစ်ဖဲနဲ့အနုတ္တိယဘက်ကိုပြန်ပြီးတော့ပို့ထားတာအနုတ္တိယအနေနဲ့တော့သူကရှိနေတာပဲဟိုအနုတ္တိယအနေနဲ့ပါကင်းသွားတဲ့အခြေအနေမျိုးကိုမရောက်နိုင်အဲ့တော့ပရိယုဌာဏမဖြစ်အောင်သူကခန္ဓာကိုယ်တွေကိုညှင်းဆဲပြီးတော့သူ့ကိုအနုတ္တိယအခြေအနေကိုပို့ထားတဲ့ပုံစံလို့ပြောလို့ရတယ်အဲ့ဒါကို one's vitality is lowered as a result of extreme austerity ဒီအစွန်းရောက်တဲ့ဟုတ်လားပြင်းထန်တဲ့အတ္တကိလမထာနုယောဂကျင့်စဉ်ရဲ့အကျိုးဆက်အနေနဲ့တစုံတယောက်ရဲ့တနည်းပြောတော့မိမိရဲ့တက်ကြွမှုတွေဟာဒါဆွဲချခံထားရတယ်ယော့သွားတယ်အဲ့တော့အဲ့ဒီလိုယော့သွားမှုက this keeps the mental defilements ကိလေသာတွေကို temporarily တရင်ကအားဖြင့်တော့ဒါစစ်ဆေးကြည့်လိုက်ရင်ဒါအဲ့ဒါတွေကငုတ်ရှိုးနေတယ်ပေါ့နော် keeps the mental defilements temporarily in check set သွားပါတော့နောက်တစ်ဝက်ကြ as when one is seriously ill or suffering from painful diseases တော့ခုနပြောတဲ့ဟာလေးပါ
when one is seriously ဆိုတော့ပြင်းပြင်းထန်ထန်ပေါ့နော်တကယ်ကိုတာမန်လေးခေါင်းကိုက်တာတာမန်လေးဘိုက်နာတာဆိုကမြတ်မဟုတ်ဘဲနဲ့ပြင်းပြင်းထန်ထန် seriously ill or suffering from painful diseases အမတန်နာကျင်ခံခက်တဲ့ဝေဒနာကနေပြီးတော့အဲ့ဒီလိုမျိုးပြင်းထန်တဲ့ဝေဒနာတွေဒါရှိနေတဲ့အခိုက်မှာပေါ့နော် as ဖြစ်နေတဲ့အတွက်ကြောင့် as when one is seriously ill or suffering from painful diseases physical strength is at a low ebb physical strength ဆိုတာဒီခန္ဓာကိုယ်ကြံ့ခိုင်မှုခွန်အားတွေက is at a low ebb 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 ဆိုတာသူကကြဆင်းတာကိုဆိုလိုတယ်ဒီရေကြတာတို့ဆုတ်တာတို့ရုပ်တာတို့ရုပ်လျော့အဲ့တော့နှစ်ခုတွဲလိုက်တာပေါ့ low ebb ဆိုတော့ဒီခန္ဓာကိုယ်ရဲ့ခွန်အားတွေကမှရုပ်လျော့နေတဲ့အခိုက်မှာဆိုတော့ and the defilements remain temporarily dormant dormant ဆိုတာလည်းငုတ်ရှိုးနေဒါခုနကအထက်မှာပြောလိုက်တဲ့ဝကြကအဓိပ္ပာယ်တွေပါပဲတကယ်တမ်းကတော့ဒါဒီမှာထပ်ပြီးတော့သူကနောက်တစ်ဝကြနဲ့ပိုးပေါ်လွင်အောင်ထပ်ပြောတာပေါ့လေအဲ့တော့ပြန်ပြောရရင် as when one is seriously ill or suffering from painful diseases ဒီနာကျင်ခံခက်တဲ့ဝေဒနာကနေပြီးတော့ဖြစ်ပေါ်လာတဲ့ဒါမသက်သာမှုတကယ်ကိုပြင်းထန်တဲ့ယောဂဝေဒနာဖြစ်ပေါ်နေတဲ့အခိုက်မှာ physical strength is at a low ebb ဒီခန္ဓာကိုယ်ရဲ့ခွန်အားတွေကဆုပ်ယုပ်နေအဲ့ဒီဆုပ်ယုပ်နေတဲ့အခိုက်မှာ and the defilements remain temporarily dormant ကိလေသာတွေကငုတ်ရှိုးနေအဲ့ဒီအချိန်မှာတံဝေကားတွေရပြီးတော့ငါဘာမှလည်းမဟုတ်ပါလားစာရီသင်တွေကလည်းဘာမှမဟုတ်ဘူးဟုတ်လားဟိုဟာရကျင်ဒါလိုချင်ဖြစ်နေရတယ်လည်းဘာမှလည်းမဟုတ်ဘူးဟုတ်လားလုံနေရတွေအကုန်အဓိပ္ပာယ်မဲ့တယ်လို့ခံစားလာတာတကယ်နည်းနည်းယောဂလေးတခုဝင်လာပြီဆိုရင်လှုပ်ချင်စိတ်တွေပျောက်လိုချင်စိတ်တွေရော့နေလာဒေါသဆိုလည်းအဲ့ဒီအချိန်မှာနည်းနည်းနေမယ်တချို့လည်းစိတ်မထားတတ်ရင်တော့ယောဂကိုဒေါသဖြစ်တာတော့ပေါ်ကောင်းပေါ်မယ်ပေါ့နော်အဲ့တော့တခြားသူကိုဒေါသဖြစ်တဲ့ဟာမျိုးတွေじゃနည်းနည်းယော့လာအဲ့ဒီအချိန်မှာအဲ့ဒါကြောင့်ရှင်တေဝရကြီးကြည်လေဒေဂန်ကြီးရောက်တော့မြတ်စွာဘုရားတောင်းပန်သွားသူ့ရဲ့မန်နေကြသွားတကယ်လဲသေရတော့မယ်ဆိုတဲ့အနေအထားမျိုးဒီ seriously ယောဂဝေဒနာခံစားပြီဆိုရင်လူရဲ့စိတ်ကအဲ့မှာမန်နေကြသွားတယ်ဒါကိလေသာတွေလည်းနည်းနည်းငုတ်ရှိုးသွားတယ်ကင်းသွားတာတော့မဟုတ်ငုတ်သွားတာနည်းနည်းလေးမန်စွဲကျိုးသွားတာပေါ့ကိလေသာမန်စွဲအဲ့မှာနည်းနည်းတရားဓုတရားမြတ်ရတဲ့ရောင်ဘာရောင်ဖြစ်လာတချို့ကအဲ့ဒါကိုရတယ်ထင်ကောင်းထင်ရင်ထင်နေကိုဟုတ်လားအမှန်ကဗာလဲဒီကျက်တဲ့ကြီးကြားလာကျက်တဲ့လာဥပုသ်ဆောင်တယ်လို့တော်သေးတယ်ဥပုသ်ကျူတော့မလို့ဆိုသမင်ကိုတကုံလိုက်ဖမ်းတာဘလို့မှမမိသည့်အဆုံးချင်မှာတော်သေးဥပုသ်ကျူတော့မလို့အဲ့လိုသဘောနဲ့သွားတာပေါ့လေအဲ့တော့ခန္ဓာကိုယ်ခွန်အားတွေဆုပ်ယုပ်ပြီးတော့ကိလေသာတွေကအဲ့ချိန်မှာတရင်ကအားဖြင့်ငုတ်ရှိုးသွားတယ်As when one is seriously ill or suffering from painful diseases, physical strength is at a low ebb, and the defilements remain temporarily dormant. အဲ့တော့အဲ့ဒါနောက်တစ်ဝက်ကြကူပေါ့နော် Once normal health and strength is regained ဒါရှေ့ကပြောတဲ့ဟာတွေပဲတခါဒီပုံမှန်ကျန်းမာမှုခွန်အားတွေပြန်ရလာတဲ့အခါမှာဟုတ်လား at that time and when normal health and strength is regained ပြန်ရလာတဲ့အခါ desire for sensual gratification make their appearance as usual အဲ့တော့ဒီလိုမျိုးပြန်ပြီးတော့ဒီကာမဂုဏ်အာယုံခံစားခြင်းတဲ့စိတ်တွေဆန္ဒတွေရာဂတွေကဒါပြန်ပြီးတော့ဒါပုံမှန်အတိုင်းပေါ့နော် as usual ပုံမှန်လူကောင်းပဂတိအခြေအနေရောက်သွားပြီဆိုအဲ့ဒီအချိန်မှာပြန်ပြီးတော့ဟာငါမသေးဘူးဆိုငါမသေးနိုင်တော့ဘူးဆိုအဲ့ဒီချိန်မှာမကောင်းတာလုပ်ဖို့တွေပါသိပ်ပြီးတော့စိတ်အားတွေပြန်ထက်တယ်လှုပ်တော့တာမေ့သွားပြီပေါ့နော်ခလုတ်ထိမှအမိတဆိုလို့ခလုတ်လေးလည်းမထိတော့အမိလည်းသတိမရတော့ဖျက်တရားလည်းအကုန်မေ့သွားငါကျမ်းမာနေတယ်ဆိုတော့မသေးတော့ဘူးဆိုတော့အဲ့ဒါအကုန်လှုပ်တော့တယ်တကယ်မကျမ်းမာမှုလေးဖြစ်နေမှနည်းနည်းလေးတန်ဝေကရတဲ့ရောင်ရှိတယ်ပုရုဇဉ်တွေရဲ့သဘောတဘာဝအဲ့တော့ပြန်ကောင်းသွားတော့ကျတော့ once normal health and strength is regained desire for sensual gratification make their appearance ဆိုအဲ့ဒီကိလေသာတွေ
ပြန်ပေါ်လာမှုကိုဒါလှုပ်လိုက်တာပေါ့နော်ဖြစ်စေတယ်ပေါ့ပြန်ပေါ်စေတယ်ပေါ့ as usual ထုံးစံအတိုင်းပုံမှန်အတိုင်းနေ့စဉ်သွားလာလှုပ်ရှားနေတဲ့အတိုင်းကောင်းသွားပြီဆိုတော့ဆေးရုံပေါ်မှာဆိုရင်တော့အတန်ဝေကလေးရတယ်လို့အဲ့လိုလေးဖြစ်တယ် Okay, now the word just said the why set modification is practiced အဲ့တော့ကိုညင်းစေတဲ့ဒီအတ္တကိလမထာနုယောဂကျင့်စဉ်ကိုကျင့်နေတဲ့အခိုက်မှာပေါ့နော်ကျင့်နေတဲ့အခိုက်မှာ gross defilement ဆိုကြမ်းတမ်းတဲ့ကိလေသာတွေက remain separate ဆိုတာနိကုခံရတဲ့အခြေအနေမှာတည်နေတာကိုပြောတာ remain separate ဒီကျမ်းတဲ့ကိလေသာတွေငြိမ်းသွားတယ် but subtle defilements တနည်းပြောတော့ပရိယုဌာဏကိလေသာတွေကတော့မရှိတော့ဘူးငြိမ်းနေတဲ့အောင်ဖြစ်တယ် but subtle defilements ဆိုအနုတ္တိယကိလေသာတွေက continue to arise အနုတ္တိယကိလေသာတွေကတော့ဆက်ပြီးတော့ဖြစ်နေတော့ပဲဒါအတွင်းပိုင်းမှာကသူကလိုက်စားနေတဲ့သဘောကရှိနေတာပဲဒီအနုတ္တိယအကြောင်းမတိုက်ဆိုင်နဲ့တိုက်ဆိုင်ရင်ဒါပေါ်လာတယ်အဲ့တော့အကြောင်းတိုက်ဆိုင်နေဆိုတာခန္ဓာကိုယ်ဒီအနေထားတွေကလည်းကျမ်းမာပဂတိပြန်ဖြစ်ပြီးတော့ရှားတွေဘာတွေကစကောင်းသွားပြီဆိုရင်စားစရာတွေ့ရင်စားခြင်းစိတ်ပေါက်လာတကယ်လို့မကျမ်းမာလို့ရှားကိုကအာပြော့နေရင်တော့စားခြင်းမှစားမှာပေါ့နော်တကုံစားခိုင်းတော့အဲ့တော့သွားလေးပါလေးနာတယ်ဟိုတလောကဆိုသွားနာဘလောက်ပဲစားစရာကောင်းတာတွေ့စားခြင်းစိတ်ကလည်းပြောက်နားနေတာလည်းဘယ်စိတ်ကရောက်နေဆိုဆံပြုတ်တောင်မှမျိုးရင်နာတယ်အဲ့မှာစားတာကိုတောင်ကြောက်နေမလွဲတာလို့သာစားနေဆေးတော့ရတယ်အဲ့တော့တကယ်တမ်းကျလည်းစဉ်းစားကြည့်ရင်လူတွေကအဲ့လိုပဲเนาะပုရုဇဉ်ရဲ့သဘာဝမကျမ်းမာမှတရားလေးပါလေးကိုပို့ပြီးတော့နည်းနည်းတန်ဝေကလေးရပြီးတော့မမေ့မလျော့တတိယခလုတ်ထီမှာအမိတဆိုအဲ့ဒီသဘောသာသမီတွေဆိုလည်းအဲ့လိုပဲမြို့တွေဘာတွေတက်ပညာတွေသင်အလုပ်တွေလုပ်ပညာတွေသင်အစဉ်ပြေးနေရင်တခါတလေမိဘတတိယချင်းမှရဒုက္ခလေးမရောက်လိုက်နဲ့အမေဖုံးလန့်ဆက်ပြီးငိုပြီးပြောပြီးမပြေအစင်မပြေတဲ့ဟာတွေပြေးနေရင်တော့တခြားတယောက်ကိုလန့်ပြောရင်ပြောဖေမေတတိမရပြေးနေရင်ဖေမေတတိမရဒုက္ခရောက်ပြီဆိုဘိုတတိယဒုက္ခရောက်ရင်ကျန်တဲ့သူတွေကလည်းသိမကူညီခြင်းတတ်ဘူးလေကူညီတဲ့သူကရှားအဲ့တော့တကယ်သိကြတဲ့ဟာပဲလန့်ပြီးတော့ဆက်ပြီးတော့ငိုယူပြောကြတာထုံးစံအဲ့တော့ထားပါတော့ why set modification is practiced gross defilements gross ဆိုတာကျန်တဲ့နဲ့ gross နဲ့ subtle နဲ့ပေါ့နော် gross defilement remain suppressed ပရိယုဌာဏကိလေသာတွေကငြိမ်သက်သွားတယ်နှိပ်ကွပ်ထားလိုက်တယ် but subtle defilements အနုတ္တိယကိလေသာတွေက continue to arise နောက်တော့ကြတော့ for example ဥပမာအနေနဲ့ဆိုရင် the defilement of wrong view or self conceit and even wrong view in how to practice တော့ဒီနားထိသွားလိုက်ပေါ့နော် the defilement of wrong view or self wrong view or self ဆိုတာအတ္တဒိဋ္ဌိသို့မဟုတ်သက်ကာယဒိဋ္ဌိပေါ့နော်ဒီလိုဒီပကတိရှိနေတဲ့ယုံနံကိုငါဆိုတဲ့ဒီငါကောင်ပေါ့နော်ငါဆိုတာကရိုးရိုးတာမန်ကိုရည်ညွှန်းပြောတဲ့ငါဆိုတဲ့စကားလုံးကိုဆိုလိုတာမဟုတ်စိတ်ထဲမှာကိုကအတ္တကောင်ဝိညာဉ်ကောင်ကြီးမသေးမပြောက်ဖဲနဲ့ဒီခန္ဓာကိုယ်ပြက်သွားရင်နောက်ခန္ဓာအသစ်ကိုကူးသွားတယ်ဆိုတဲ့ငါကောင်ကြီးရှိနေတယ်လို့မြင်တဲ့အမြင်ကိုဒါအတ္တဒိဋ္ဌိသို့မဟုတ်သက်ကာယဒိဋ္ဌိလို့ခေါ်အဲ့တော့အဲ့ဒီသက်ကာယဒိဋ္ဌိကိလေသာပေါ့နော်တွဲလိုက်တော့ကျတော့ the defilement of wrong view or self now conceit ဆိုမာန and ပြီးတော့ even wrong belief in how to practice ဆိုလိုတဲ့သဘောကဘယ်လိုကြည့်ရမလဲဆိုတာ ਨੇ ပတ်သက်ပြီးတော့မှားယွင်းတဲ့အမြင်ပေါ့နော်တနည်းပြောရင်ဒါတိလပရပရမတ္တသဘောမျိုးနဲ့သွားဒါတူမယ်ပေါ့တိလပရပရမတ္တကျတော့ဒီနွားလိုခွေးလိုကျင့်ရင်သူတို့ကကိလေသာကင်းသွားပြီးတော့နိဗ္ဗာန်ကိုရောက်တယ်လို့ယူပြီးတော့နွားလိုခွေးလိုနေတဲ့ဟာတွေအဲ့လိုကျင့်စဉ်မျိုးကိုယုံကြည်တာပေါ့လေနိဗ္ဗာန်ရောက်ကြောင်းကျင့်စဉ်တစ်ခုအဖြစ်ယုံနေဆိုရင်ဒါတိလပရပရမတ္တဒိဋ္ဌိထဲမှာသွားအကျုံးဝင်အဲ့တော့အဲ့ဒီလိုဒီအကျင့်နဲ့ရှင်တွဲတဲ့ဟုတ်လားအမြင်နဲ့ရှင်တွဲတဲ့ကိလေသာတွေက may still have occasion to arise may still have ဆိုတော့ရှိနေတော့မယ် occasion ဆိုတာအချိန်အခါ to arise ဖြစ်ပေါ်ဖို့အတွက်ဆိုလိုတဲ့သဘောကအတ္တကိလမထာနုယောဂကျင့်စဉ်ကိုကျင့်လို့ဒီလိုခြင်းစရာအနေနဲ့တော့အာယုန်တွေကိုသူကမလိုခြင်းဘူးဆိုပေမဲ့အယူအဆနဲ့ပတ်သက်တဲ့ဒီမ
မိစ္ဆာဒိဋ္ဌိပေါ့နော်ဒီမာနတို့ခုနဟာဒီတိလပရပရမတ္တပုံစံကိလေသာတွေကအဲ့ဒီအတ္တကိလမထာနုယောဂကျင့်တဲ့ပုဂ္ဂိုလ်တန်တန်မှာဖြစ်နေနိုင်သေးတယ်လို့ဆိုလိုချင်တစ်ဖက်ကကြည့်ရင်တော့ဒီကာမဂုဏ်အာယုန်တွေကိုတဏှာသဘောနဲ့တော့သူကဒီလိုချင်တဲ့ကိလေသာပျော့ပါနေတယ်ဆိုပေမဲ့အယူမှားတဲ့ဒီမိစ္ဆာဒိဋ္ဌိတို့ငါသာကျင့်နိုင်တယ်စသဖြင့်သူတစ်ပါးတွေငါလိုမကျင့်နိုင်ဘူးဆိုပြီးတော့ထင်တဲ့မာနတို့ပေါ့နော်ပြီးတော့ဒီအကျင့်မှန်ကိုသူကမဟုတ်ဘဲနဲ့ခုနကလိုခွေးလိုနွားလိုနေတာထိုင်တာကျင့်တာတောင်မှဒါနိဗ္ဗာန်ကိုရောက်နိုင်တယ်လို့ယုံကြည်တဲ့ယုံကြည်မှုမျိုးမှားယွင်းတဲ့ယုံကြည်မှုမျိုးတွေဟာ may still have occasion to arise အဲ့ဒီပုဂ္ဂိုလ်ရဲ့တန်တန်မှာဖြစ်ပေါ်ဖို့အချိန်ခါဆိုတာရှိနေနိုင်သေးတယ်အဲ့တော့အဲ့ဒီလိုရှိနေရင်ဒါဘလို့မှကိလေသာငြိမ်းချောင်းကိုဒီအတ္တကိလမထာနုယောဂကျင့်စဉ်ကမပို့ပေးနိုင်ဘူးလို့ဒါထင်ရှားတယ်ပေါ့လေဒါဏိကုံးချုပ်အနေနဲ့သူကဥပမာလေးနဲ့သူပြောတဲ့စကားကိုပို့ပြီးတော့ခိုင်မာတယ်ဆိုတာပြတယ်အဲ့တော့ဒီစာတွေကတကယ်တမ်းကတော့ဒီ academic writing ဆိုတဲ့ပုံစံတွေကလည်းအထူးဆန်းတော်မဟုတ်ဘူးပြဒီတို့ဒီဘုန်းကြီး election တွေဆိုသင်ပြီးသားတွေပေါ့နော်ဒီအထက်ကရာရဲ့အသွားတွေပဲအဲ့တော့ရှေ့က statement တစ်ခုပြတယ်အဲ့ဒီပြောလိုက်တဲ့စကားကိုနောက်ကနေ supporting sentence တွေနဲ့သွားရတာဘယ်လိုမျိုးဒီဟာကဒီမှန်ကန်တယ်ဆိုတာကိုအကြောင်းယုတ်တိပြရတယ်ဟုတ်လား reason ပေါ့နော်နောက်ထပ်ဒီယုတ်တိတွေပြရတယ်နောက်ဥပမာတွေပြရတယ်ပြီးရင် experience ဆိုတဲ့သဘောတွေပြရတယ်အဲ့ဒါဆိုရင်ပြီးရင်အပေါ်ကပြောတဲ့ statement ကိုပြန်နှီးကုန်းချုပ်တယ် paragraph တစ်ခုရေးရင်ဒါအဲ့ဒီလိုအသွားနဲ့ရေးမယ်ဆိုရင်တော့ဒါ academic writing နဲ့အညီရေးတယ်လို့ဆိုလိုလို့ရတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်လည်းဒါအရင်ဆုံးကဒီရှေ့ကဒီမူလဝကြမှာဆိုရင်ဒီ paragraph နှစ်ခုကိုခြုံကြည့်လိုက်ရင်ဒါဟာလေးသဘောပို့ပြီးတော့ပေါ်မယ်ပေါ့ပရမဒီအတ္တကိလမထာနုယောဂသို့မဟုတ်sorry ကာမတုခံလိကနုယောဂသို့မဟုတ်အတ္တကိလမထာနုယောဂတစ်ခုခုက does not lead to the coming of defilements ဟလာကိလေသာငြိမ်းချောင်းစီကိုဘယ်ကျင့်စဉ်ကမှဘယ်အစွန်းကမှမပို့ဆောင်နိုင်ဘူးအဲ့လိုငြိမ်းရမယ့်အစား exact more and more of these ဆိုပြီးတော့ဒီပို့ပြီးတောင်မှကိလေသာတွေများပြားလာနိုင်တယ်ဒီစကားကသူကဒါပြောလိုက်တဲ့ statement သဘောနဲ့နောက်ကနေမှအဲ့ဒါကိုမှန်ကန်ကြောင်းသက်သေပြရတယ်အဲ့ဒါကြောင့်နောက်ဝကြတွေကအဲ့ဒီစကားကိုပဲဒါလိုက်ပြီးတော့သွားတာပေါ့နော်ပရမဒီ once ကနေစလိုက်တဲ့ဒီနာအထိကဒီကာမတုခံလိကနုယောဂကျင့်စဉ်ကျင့်လို့နိဗ္ဗာန်မရောက်ဘူးဆိုတာကိုပေါ်လွင်အောင်ရေးပြသွားတယ်နောက်အောက်ပါရာဂရအနေနဲ့ similarly ကနေပြီးတော့ဒီအထိကအတ္တကိလမထာနုယောဂကျင့်စဉ်လမ်းကိုလိုက်လို့ကိုညှင်းဆဲလို့ကိလေသာမငြိမ်းဘူးဆိုတာကိုဒါထင်ရှားခိုင်မာအောင်သူကအမျိုးမျိုးပြသွားတယ်အဲ့တော့အဲ့ဒီသဘောပေါ့လေအဓိကကတော့ကို့မှာဒီ statement တစ်ခုပြောလိုက်တဲ့ဟာကိုဒီ reason အကြောင်းပြချက်ရှိလားဒါမှမဟုတ်ဥပမာပေးစရာကို့မှာရှိလားဒါမှမဟုတ်အဲ့ဒါကိုပြနိုင်တဲ့ကိုယ်တိုင်တွေ့ကြုံရတဲ့အတွေ့အကြုံ experience ရှိလားဟုတ်လားယုတ်တိယုတ်တာအာဂမယုတ်တိဟုတ်လားစသည်ကျမ်းကိုးစရာဘယ်သူကတော့ဒီလိုပြောထားတာဒါကြောင့်ဒါခိုင်မာတယ်စသည်ဖြင့်ပေါ့နော်မြတ်စွာဘုရားကဘယ်မှာဘယ်လိုဟောထားတယ်အဲ့ဒါကြောင့်ဒီစကားကဘုရားရဲ့ပြောထားတဲ့ဟောထားတဲ့စကားနဲ့လည်းကြိုက်တယ်ဆိုတဲ့သဘောကိုယ်စကားကိုပို့ပြီးတော့ခိုင်အောင်နောက်ကနေထောက်သွားတာအဲ့ဒါကိုပဲဒီတော့အထက်ကရာတွေဘက်ကကြည့်တော့ဒန်လီတွေဘာတွေသုံးသွားတာဒါဦးဇင်းတို့သိပြီးသားနဲ့နှိုင်းရှင်ပြောလိုက်ရင်အဲ့ဒီသဘောပဲထူးဆန်းကြီးမဟုတ်လောက်ဘူးပေါ့နော်ဆိုလိုတာပြီးရင်အဲ့မှာဒီထက်ကရာရေးတဲ့အခါလဲမေးခွန်းတွေပါတယ်လေသူကသူမေးပြီးသူကသူဖြေတယ်ဒါ research question တွေပဲအဲ့ဒါတွေကိုကိုယ်တိုင်မေးတယ်မေးပြီးရင်အဲ့ဒီရဲ့အဖြေကိုထက်ကရာဆရာတော်ကပဲဒါကတော့ဘာကြောင့်ဖြစ်နိုင်ပါတယ်ဆိုပြီးတော့ဖြေပြသွားတယ်ကိုရေးတဲ့စာကိုလည်းဖြစ်နိုင်ရင်ကိုယ့်အကိုအဲ့လိုအဖြေရှိရင်ကောင်းတယ်ပေါ့နော်ကိုယ်တိုင်ကြံစတာတော့၎င်းဒါမှမဟုတ်ခုနကလိုဒီဖះဟောရရတော့၎င်းအထက်ကရာဒီကာဒါမှမဟုတ် scholars တွေရေးတဲ့စာတွေကတော့၎င်းယူပြီးမှဒါတွေကိုကိုဆိုလိုလိုက်တဲ့ statement တစ်ခုကိုဒါခိုင်မာကြောင်းသက်သေပြပြီးတော့ဒါသွားတဲ့စနစ်ပါပဲအဲ့တော့ဒါကတော့ဒါ academic shootout ကကြည့်ရင်လည်းဒါဒီလိုရှိတယ်ဆိုတာလေးပြတာပေါ့လေကဲထားပါတော့အဲ့တော့ဒါဒီ paragraph ဒီလောက်ဆိုနားလည်လောက်ပါ Similarly the practice of self modification does not lead to calmness one's vitality is lowered as a result of extreme austerity and this keeps the mental defilements temporarily in check as when one is seriously ill or suffering from painful diseases
physical strength is at a low ebb, and defilements remain temporarily dormant. Once normal health and strength is regained, desires for sensual gratification make their appearance as usual. While self-modification is practiced, gross defilements remain suppressed, but subtle defilements continue to arise. For example, the defilement around you or self, conceit, and even wrong belief in how to practice may still have occasion to arise. Kedago Jonga Venerable Tiwinda Lingara Ipabong. Similarly, the body also modification does not lead to calmness. One vitally lower as a result of its strength already, and this keeps the mental defilement temporarily in check. As one is seriously ill or suffering from painful diseases, physical threat is very low and defilement remains temporarily dormant. Once normal health and threat is regained, desire for sexual gratification may their appearance as usual. When some modification is practiced, raw defilements remain suppressed, but such defilement continue to arise. For example, the defilement of wrong view of that conceit and even wrong belief in how to writing may still have occasion to arise. Okay, very good. အဲ့တော့ဒီနားလေးမှာတော့ဒီစကလုံးနဲ့ဒီစကလုံးကိုဦးစင်ပေါင်းထွက်တဲ့အခါဇက်တိုက်ထွက်တော့တာဘယ်လိုလေးထွက်လိုက်မိပြန်ထွက်ကြည့် When one ဟော11နဲ့ကြားလိုက်သလားလို့ what and now when နောက်က1 ပေါ့နော် when one is seriously ill okay နောက်တစ်ယောက်ဖတ်လို့ရပါပြီဖေ။နောက်တစ်ယောက်နောက်တစ်ပါးပေါ့နော် Okay, Venerable Uttama Papa Pia Udin Yin then 12. Similarly, the practice of self-modification does not lead to calmness. Once vitality is lowered as a result of extreme austerity, and this keeps the mental defilements temporarily in check. As when one is seriously ill and suffering from painful diseases, physical strength is at a low of and defilements remain temporarily dormant. Once normal health and strength is regained, desires for sensual gratification make their appearance as usual. While self-modification as practiced, gross defilements remain suppressed, but subtle defilements continue to arise. For example, that the defilement of wrong view of self, conceit, and even wrong belief in how to practice is still have occasion to arise. Okay, very good, Venerable Uttama. Thank you. Rasia Lila Todo Bulem Dura do now to come up, no? Chain and a jar of Muslim and a set dollar. Now higher knowledge, but no, a benya, ya. La Shigarunga Konaga Bidora, Ubasamaya, Aku Benya, ya. Being Samboda, ya, neighbor Naya, some of the days or a same time. အဲ့တော့အခုရောက်တာကအဘိညာယရောက်သွားပြီ higher knowledge ဘိညာဉ်เนาะ the mirror path leads to higher knowledge အဘိညာအဲ့တော့အဘိညာတော့သိတဲ့အတိုင်းပေါ့เนาะအဘိညာဉ်5ပါး6ပါးအဲ့လိုမျိုးရှိတယ်လောကီအဘိညာဉ်လောကုတ္တရာအဘိညာဉ်လို့လည်း2မျိုးရှိတယ်ဒီနေရာမှာတော့ဒါအဓိကကအာတဝခေယအဘိညာဉ်လို့ဆိုတဲ့ကိလေသာငြိမ်းတဲ့အဘိညာဉ်ကိုဒါရောက်စေနိုင်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော် the middle path also နောက်ထပ်ဒီ leads to higher knowledge အဘိညာမှန်တော့ဒါပရိယေတွေပါပဲဥပသမဆိုလဲတကယ်တမ်းကဒါနိဗ္ဗာန်ကိုညွှန်းတာ higher knowledge အဘိညာဆိုတာလဲဉာဏ်ကိုတော့ညွှန်းလိုက်တယ်ဒါပေမဲ့တကယ်တမ်းကတော့ဒါရတ္တမဉာဏ်ရသွားရင်ကိုဉာဏ်ပါလိုက်ပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုတာပါပဲ Okay အဲ့တော့ဒီမှာတော့ also leads to higher knowledge အပညာ the wisdom
that realize the Four Noble Truths သစ္စာလေးပါးကိုဟုတ်လားအရိယသစ္စာလေးပါးကိုသဘောပေါက်တဲ့ဉာဏ်ပေါ့နော် the wisdom သဘောပေါက်တဲ့ဉာဏ် is in this context အဲ့တော့ဒီနေရာမှာဒီဆက်ဆက်မှုမှာလို့ဆိုလိုတာပေါ့နော် in this matter သို့မဟုတ် in this case in this context ဒီကိစ္စမှာဒီဆက်ဆက်မှုမှာဒီနေရာမှာဆိုရင်သစ္စာဒီအရိယသစ္စာလေးပါးကိုနားလည်သဘောပေါက်တဲ့ဉာဏ်က is called ခေါ်ဆိုအပ်တယ် the higher knowledge ဆိုလိုတဲ့သဘောကတော့ဒါသစ္စာလေးပါးကိုသိမြင်တဲ့ဉာဏ်ဆိုတော့ဒါမက်လေးပါးပေါ့လေလွယ်ပြောလိုက်ရင်တော့မက်လေးပါးအဓိကအဖြစ်တော့ဒါနောက်ဆုံးဟာကိုရည်ညွှန်းရင်တော့အရတ္တမက်ဉာဏ်ပုံဉာဏ်ပေါ့လေအဲ့ဒီဉာဏ်ကိုဒါအဘိညာဉ်လို့ဒီမှာဆိုလိုတယ်လို့ပြောတယ် The wisdom that realizes the Four Noble Truths is in this context ဆိုတော့ is က call နဲ့တွေ့ရမှာနော်ဂျာက in this context လေးသူညှက်လိုက်တာဒီနေရာမှာလို့ပြောတာဒီအဘိညာလို့ပြောတဲ့နေရာမှာ is called the higher knowledge အဲ့တော့အရိယသစ္စာလေးပါးကိုသိမြင်နားလည်တဲ့ဉာဏ်ကိုဒီနေရာမှာ the higher knowledge လို့ခေါ်ပါတယ်အဘိညာဉ်လို့ခေါ်ပါတယ် is called အဲ့တော့ in this context ကအတွဲလေးတစ်ဖြတ်မှတ်ပေါ့နော် now is နဲ့ call နဲ့ line shape is called ခေါ်ဆိုအပ်ပါတယ် when one develops insight and practice mirror path အဲ့တော့ဒီမှာတော့သူကတော့အစဉ်ကတော့ develop insight ကရှိရ practice the mirror path ကနောက်ကလို့ရေးထားပါနော်ဟိုလိုမျိုးသွားရင်တော့လည်းပို့ပြီးတော့ဟိုဖြစ်မလားတော့မသိဘူးပေါ့ when one practices the mirror path and develops insight ဆိုရင်တော့ရှေ့ကကျင့်တယ်ဒီမဂ်ကင်၈ပါးအကျင့်ကိုကျင့်တယ်ပြီးတော့ဝိပဿနာဉာဏ်အမြင်တွေထိုးထွင်းသိမြင်တဲ့ဉာဏ်တွေတိုးပွားလာတယ်များလာတယ်ခါပေါ့နော်နောက်ကဝင်းနဲ့တွဲလိုက်တဲ့အခါကျတော့ when one develops insight and practices the mirror path အဲ့တော့ဒီတွေအတိုင်းပဲသွားလိုက်တော့အဲ့တော့ဝိပဿနာဉာဏ်တွေပွားပြီးတော့ဒီမဂ်ကင်၈တန်အကျင့်မှန်ကိုကျင့်တဲ့အခါပေါ့နော် one understands and realizes အဲ့တော့ကျင့်တဲ့အခါဘာဖြစ်လဲဆိုရင် one understands and realizes နားလည်သဘောပေါက်တယ် through one's own experience မိမိရဲ့ကိုယ်ပိုင်တွေ့ကြုံကနေပြီးတော့ဟုတ်လားလက်တွေ့သဘောပေါက်တာကိုပြောတယ်တခြားသူပြောတဲ့စကားကတဆင့်နားလည်တဲ့တာမန်မဟုတ်ဘူးကိုယ်တိုင်ကျင့်ကြံလို့ကိုယ်ပိုင်ဉာဏ်နဲ့တွေ့ကြုံခံစားပြီးမှသိလာတဲ့အခြေအနေကနေနားလည်သဘောပေါက်အဲ့ဒါကို one understands and realizes through one's own experience the nature of the mental and material world as impermanent suffering and devoid of self အဲ့တော့ဆိုလိုတဲ့သဘောက one's own through one's own experience experience the nature ဆိုတဘာဝကိုခံစားတာသိတာပေါ့နော်ကိုယ်တိုင်ကြုံတာပေါ့ the nature of mental and material world အဲ့တော့ယုတ်နံယုတ်အဲ့တော့ဒီရဲ့အစဉ်နဲ့ဆိုရင်နံယုတ်ပေါ့လေယုတ်နံလောကရဲ့တဘာဝကိုအရှိတဘာဝကဘာတွေလဲဆို as impermanent suffering and devoid of self အနိစ္စဒုက္ခအနတ္တပေါ့နော်အတ္တမှာကင်းတာစိတ်တာနအတ္တအနတ္တလို့ဆိုတာဟုတ်အဲ့တော့ရှေးဆရာတော်ကြီးတွေကတော့အနတ္တဥပါဒပြန်တော့အစိုးမရနဲ့သူကပြန်တယ်အဲ့ဒါကကျတော့တာမီအတ္တလို့ဆိုတဲ့အခေါ်တစ်ခုရှိအဲ့ဒါကိုရည်ညွှန်းပြီးမှဒါဘာသာပြန်ထားတယ်ပေါ့လေမြန်မာလိုအစိုးမရ not controllable လို့လည်းပြောလို့ရတယ်ထိန်းချုပ်လို့မရဘူးသူ့သဘာဝအတိုင်းဖြစ်နေတဲ့ဟာတွေကိုထိန်းချုပ်မရဘူးထိန်းချုပ်မရတာကိုထိန်းချုပ်မရဘူးလို့နားလည်ယုံကလွယ်လို့ဘာမှလုပ်လို့မရဥပမာနေကြီးရှေ့ကထွက်တယ်နောက်ဝင်သွားတယ်နေကင်းမှာသကုံပူခြင်းပူမယ်အဲ့ဒါကြီးကိုအဲ့လိုမသွားအောင်မပူအောင်ဆိုပြီးတော့လုပ်လို့မရအဲ့တော့ကိုလုပ်ရတာဘာရှိလဲဆိုရင်အဲ့ဒီနေဘူးမခံရအောင်ဒါကိုယ့်အကိုနေရိပ်တဲ့အရက်မှာရှားနေရင်နေဒါမှမဟုတ်အုတ်ထုတ်ဆောင်းသွားကားနဲ့သွားရင်သွားစသဖြင့်ပေါ့နော်သွားစီရရှိရင်သွားမယ်မိုးရွာတာလည်းအလားတူပဲမိုးရွာနေတာကြီးကိုရက်တန့်ပြလို့မရဘူးအဲ့တော့မိုးရွာနေတော့မသွားရင်လည်းကိုရင်ကိုနေသွားခြင်းလည်းထီးတွေပါတွေဆောင်းသွားကားနဲ့သွားရင်သွားဒီလိုပဲဟိုဖြစ်ရ
အဲ့တော့ထားပါတော့သူ့ရဲ့အရှိတဘာဝက the nature of the mental and material worlds အဲ့တော့ဒီနာမ်ရုပ်ဆိုတဲ့တဘာဝလောကရဲ့တဘာဝကမမြဲဘူးဆင်းရဲတယ်မမြဲတဲ့အတွက်ဆင်းရဲဒုက္ခလို့သုံးတယ်ပြီးတော့အနတ္တပေါ့နော်ကိုခိုင်းစေတယ်လို့အမြဲတမ်းမဖြစ်နိုင်တဲ့အရာလို့ဒါအဲ့ဒါတွေကိုကိုယ်ပိုင်ဉာဏ်နဲ့တွေ့ကြုံပြီးမှအဲ့ဒီကတဆင့်နားလည်သဘောပေါက်သွားတယ်ပေါ့နော်ဘယ်လိုအခါမှာသဘောပေါက်သွားလဲဆိုရင် when one develops insight and practices the middle path အဲ့တော့ဝိပဿနာဉာဏ်တွေပွားလာပြီးတော့မဂ္ဂင်၈တန်အကျင့်မှန်ကိုကျင့်တဲ့အခါမှာအဲ့ဒီကျင့်တဲ့ပုဂ္ဂိုလ်ဟာဒါဒီနာမ်ရုပ်ဆိုတဲ့ယုံနံသဘာဝရဲ့ nature တွေကိုအိဋ္ဌဒုက္ခအနတ္တဆိုတဲ့သဘာဝတွေကိုကိုယ်တိုင်တွေ့ကြုံခြင်းကနေတဆင့်ကိုယ်ပိုင်ခံစားမှုကနေတဆင့်ဒါနားလည်သဘောပေါက်သွားတယ် When one develops insight and practices the middle path, one understands and realizes through one's own experience the nature of the mental and material world as impermanent, suffering, and divided self. And now what just said, though, one sees that all the aggregates of clinging are dukkha. That Dhammasaka Bodhana Dhamma, dukkha ye aကြောင်းကိုမြတ်စွာဘုရားဟောတဲ့အခါအကျဉ်းဆုံးအနေနဲ့စံခိတ်ဒေနပัญจุပါဒနက္ခန္ဓာဒုက္ခလို့ဒါဟောထားတာပေါ့နော်အဲ့ဒီသဘောကို one sees အကျင့်တဲ့ပုဂ္ဂိုလ်ကမြင်တယ်တဲ့ဘယ်လိုမြင်လဲဆို that all the aggregates of clinging are dukkha ဒီဥပါဒနက္ခန္ဓာတရားမှန်သမျှအလုံးဟာဒုက္ခပဲလို့ဒါနားလည်သဘောပေါက်သွားတယ်မြင်တယ်ဆိုတာလေဒါနားလည်သဘောပေါက်သွားတယ်အဲ့ဒါကြောင့်မလို့ငါနားလည်ပြီဆိုရင် I see လို့ပြောကြအင်္ဂလိပ်စကားငါမြင်တယ်ဆိုတာတဲ့ငါ I see နားလည်တယ်သိတယ်ဆိုတဲ့အဓိပ္ပာယ် I sees that all the aggregates of clinging are dukkha the suffering that one experiences as a being and I or self the suffering ဟုတ်လားဒုက္ခဆိုတာဘာလဲနောက်ကနေမှကောမခံပြီးတော့ထပ်ပြီးတော့ဖွင့်ပြရတာပေါ့နော်ကာကောတိဒင်ကောတို့ဘာလို့သဘောပဲ the suffering that one experiencing as being and I or self အဲ့တော့ဒီယုတ်တရားနံတရားတွေကိုတတ္တဝါတယောက်ဝိညာဉ်ဘာညာရှိတဲ့တတ္တဝါတယောက်သို့မဟုတ်ငါဆိုတဲ့ငါကောင်ရှိတဲ့တယောက်လို့အဲ့လိုမျိုးပုဂ္ဂိုလ်တတ္တဝါအနေနဲ့ဒါတွေ့ကြုံခံစားပြီးမှတဆင့်ဖြစ်တဲ့ဒုက္ခအဲ့တော့အဲ့ဒါအလုံးဟာဥပါဒณะခန္ဓာတရားတွေအလုံးဟာဒုက္ခတွေပဲလို့ဒါသတိပဋ္ဌာန်ဒီမဂ္ဂင်၈ပါးအကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်ကနားလည်သဘောပေါက်သွားဒါနောက်တစ်ဝက်ကျနဲ့ဆက်ပြောတာပေါ့လေ one see that all the aggregates of clinging are dukkha the suffering that one experiences as a being an I or self now the way due to this profound penetration into the true nature of mental and material world due to ကြောင့်เนาะ due to ကြောင့်ဒါရှေ့မှာတခါတော့မကပါဘူးခဏတွေ့တိုင်းပြောခဲ့တယ် due to နောက်ကဒါနောင်းလိုက်မယ်ကြောင့် due to တို့ because of တို့ on account of တို့ဟုတ်လားကြောင့်ဆိုတဲ့အဓိပ္ပာယ်ရတဲ့ဟာလေး due to this profound လို့အတန်ထွက်အောင်เนาะအဲ့မှာလဲ profound လို့မဟုတ်စောပြောတယ်လို့ o တွေ့တိုင်း o လို့မရဘူးဒါရွှာတန်နဲ့ထွက်တဲ့ဟာ profound နောက်ကလည်းထက်တော့အောင်နှခမ်းထီပေါ့နော် found profound ဒီလေးနဲ့တော့ဟုတ်လားလေးနဲ့တဲ့ penetration ဆိုထိုးထွင်းပြီးတော့သိမြင်ဘယ်ကိုထိုးထွင်းသိလဲဆို into the true nature of the mental and material world ဒီနံတရားယုတ်တရားဆိုတဲ့ဒါလောကရဲ့သဘာဝအမှန်တရားကိုထိုးထွင်းပြီးတော့ဒါလေးနဲ့တဲ့ထိုးထွင်းသိမြင်မှုကြောင့်ပေါ့နော်ဒီသိမြင်မှုကြောင့်ပေါ့နော် this နဲ့တွဲတာဆိုတော့ due to this profound penetration into the true nature of the mental and material world အဲ့ဒီသိမြင်ဒီထိုးထွင်းသိမြင်မှုကြောင့် there occurs ဆိုတာဖြစ်ပေါ်တယ်ပေါ့နော်ဖြစ်ပွားတယ်အဲ့သူ့ကို occurs လို့ပဲအတန်ထွက်တယ်ဒီလိုအရသာ6ပါးပြောတဲ့အခါအချိုတို့အချင်းတို့အဆက်တို့အဖန်တို့အငံတို့အခါတို့ပြောတဲ့အခါအဲ့ဒီအတန်ပဲအခါဥကလို့မဟုတ် occurs လို့ပဲထွက်
there occurs အဲ့ဒီမှာဖြစ်ပွားလာတယ်ဖြစ်ပေါ်လာတယ် in the practitioner ဆိုတော့ကျင့်တဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာဖြစ်လာတယ်တဲ့ဘာဖြစ်လာလဲဆို as a sense of detachment attachment ဆိုရင်စွဲလန်းတာ detachment ကျတော့စွဲလန်းမှုကင်းတာပေါ့နော်ဥပါဒနာဆိုတော့နှုပါဒနာဖြစ်သွားတယ် a sense of detachment ဘယ်ပေါ်မှာမတက်မက်တာလဲဆို to all cravings and the realization that craving is the original dukkha to all cravings အဲ့တော့ဆိုလိုတာကတော့ဒါတက်မက်စရာအရာအလုံးပေါ်မှာဒါမစွဲလန်းတဲ့မတက်မက်တဲ့ခြေနေမျိုးဒီကျင့်တဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာဖြစ်ပွားလာပါတယ် there occurs in the practitioner a sense of detachment toward all cravings and the realization ဟောလာနားလည်သဘောပေါက်မှုပေါ့နော် that craving is the original dukkha ဒီတဏှာဆိုတဲ့သဘောတရားလေးကို၌ကိုကဒုက္ခရဲ့အကြောင်းရင်းဖြစ်တယ်လို့လဲဒါသဘောပေါက်လာတယ်ဒီသဘောပေါက်မှုကဒါဖြစ်ပွားလာတယ်ပေါ့ဆိုလိုချင်တာခြေကစကားနဲ့ပြန်ပေါင်းရင် there occurs ဖြစ်ပွားလာတယ် the realization that craving is the original dukkha အဲ့တော့ဒီဒုက္ခရဲ့အကြောင်းရင်းပေါ့နော်သမုဒိယပေါ့ဟိုသစ္စာစကားလုံးနဲ့ပြောမယ်ဆိုရင်ဒုက္ခရဲ့အကြောင်းရင်းဖြစ်တဲ့ဒုက္ခသမုဒိယဒါတဏှာကို၌ကဒီဒုက္ခရဲ့အကြောင်းရင်းဒုက္ခသမုဒိယဖြစ်တယ်ဆိုတဲ့နားလည်မှုလည်းဖြစ်ပွားလာတယ်ဒါကတစ်ချက်ပေါ့နော်အဲ့တော့ a sense of detachment to all cravings အဲ့တော့ဒီ occurs နဲ့လမ်းအချိန်မှာ there occurs အဲ့ဒီမှာဖြစ်ပွားလာတယ် there ဆိုတာကဘယ်မှာလဲဆိုတကယ်တမ်းက in the practitioner ပဲကျင့်ကြံတဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာလို့ပြောတာ there နဲ့ဒီ in the practitioner နဲ့ကဒါအတူတူပဲတကယ်တမ်းကတော့ဆက်ဖြစ်ထားတဲ့ပုံအရတော့ဒီမှာ there ကိုသုံးထားတာဖြစ်လို့ပေါ့နော် there occurs in the practitioner အဲ့တော့ကျင့်တဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာဖြစ်လာတယ်ဘာဖြစ်လာလဲဆိုရင်ပရမတ်ဖြစ်တာက a sense of detachment to all cravings အဲ့တော့တဏှာအလုံးနဲ့သက်ဆိုင်တဲ့ဒီအရာမှန်သမျှအပေါ်မှာဒီမတက်မက်တဲ့ဒီစိတ်သဘောထားလေးဖြစ်လာတယ်အဲ့တော့မတက်မက်မှုမစွဲလန်းမှုလေးဖြစ်လာတယ်အဲ့ဒီမစွဲလန်းမှုကလည်းဘာကြောင့်ဒီလိုဖြစ်လာလဲဆိုရင်ရှေ့နဲ့ဆက်သွား and ဒါနောက်ထပ် the realization နားလည်သဘောပေါက်မှုလေးလည်းဖြစ်ပွားလာတယ်ဘယ်လိုနားလည်သဘောပေါက်မှုလဲဆိုရင် that craving is the original dukkha origin the original dukkha origin ပေါ့နော်ဒုက္ခရဲ့အကြောင်းရင်းဒုက္ခရဲ့သမုဒိယဒီတဏှာဆိုတဲ့တရားကို၌ကိုကဒုက္ခရဲ့အကြောင်းရင်းဖြစ်တယ်ဆိုတာကိုနားလည်သဘောပေါက်မှုလည်းပဲဒီကျင့်ကြံအားထုတ်တဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာဖြစ်ပွားလာပါတယ်အဲ့လိုဖြစ်ပွားတာဟာဘာကြောင့်လဲဆိုရင်ရှေ့ကအကြောင်းလေးနဲ့ပြန်ပေါင်းလိုက်တဲ့အခါ due to this profound penetration into the true nature of mental and material world ဒီနာမ်ရုပ်ဆိုတဲ့လောကရဲ့သဘာဝအမှန်တရားအပေါ်မှာထိုးထွင်းပြီးတော့ဒါဒီလေးလေးနက်နက်နဲ့ထိုးထွင်းသိမြင်တဲ့ဉာဏ်ကြောင့်မို့လို့ဒါကျင့်ကြံအထုတ်တဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာဒါကိလေသာအလုံးအပေါ်မှာဒီတဏှာနဲ့ဆက်ဆက်တဲ့အရာတွေအလုံးအပေါ်မှာဒါမစွဲလန်းမတက်မဲ့မှုဆိုတဲ့ဉာဏ်ဖြစ်လာတယ်နောက်တစ်ချက်ကဒီတဏှာကို၌ကိုကဒုက္ခရဲ့အကြောင်းရင်းသမုဒိယဖြစ်တယ်ဆိုတာကိုသဘောပေါက်မှုလည်းပဲဒီကျင့်ကြံအထုတ်တဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာဖြစ်ပွားလာပါတယ်ပေါ့အဲ့ဒါဆိုရင်ဒီလောက်ကိုတစ်ဖြတ်အရင်ဟောဖြစ်နေတာပေါ့နော် higher knowledge abhanya the middle path also leads to higher knowledge abhanya the wisdom that realizes the four noble truths is in this context called the higher knowledge when one develops insight and practices the middle path one understands and realizes through one's own experience the nature of the mental and material world as impermanent, suffering, and devoid of self. One sees that all the aggregates of clinging are dukkha, the suffering that one experiences as a being, an I, or self. Due to this profound penetration into the true nature of the mental and material world, there occurs in the practitioner a sense of detachment toward all cravings, and the realization that craving is the original dukkha.
ကဲဒါကိုကျောင်းက venerable အိန္ဒကာကြီးဖတ်ပါဦး Higher knowledge, vijnana. The medical also lead to higher knowledge, vijnana. The wisdom that realize the full noble truth is in the context called the higher knowledge. When one develops insight and practice the medical, one understand and realize through one's own experience the nature of the world, nature of the and material world as impermanent, suffering, and the body of self. One sees that all the aggregates of clicking are dukkha, the suffering that are experienced as being annihilated or self. Due to this profound penetration into the true nature of the material world, they occur in the practitioner sense of the detachment toward all craving and realization that craving is set in the origin of dukkha. Okay နောက်တစ်ပါးဖတ်လို့ရပါတယ်ဗျာစောစောဆရာလေးလားဘယ်လိုလဲမသိ တင်ပါဗျာ Higher knowledge apanyana. The middle part also leads to higher knowledge apanya. The wisdom that realizes the Four Noble Truths is in this context called the higher knowledge. When one develops insight and practices the middle part, one understands and realizes through one's own experience the nature of the mental and material worlds as impermanent, suffering, and device of self. One sees that all the aggregate of craving or dukkha are dukkha, the suffering that one experiences as a being and I or self. Due to this platform penetration into the true nature of the mental and material world, there occur in the practitioner a sense of detachment toward all craving and the realization that craving itself is the origin of dukkha. Okay If one original dukkha အဲ့တော့ရှေ့ဆက်ပေါ့နော် if one comprehends the noble truth or dukkha by observing အဲ့တော့တစ်ဖြတ်ဒီနားအရင်ကြည့်လိုက်ပေါ့လေ if one comprehends the noble truth or dukkha အဲ့တော့ခုနကသုံးသွားတဲ့ဟာထဲမှာလည်းပါသွားတယ်ပေါ့နော်စကားလုံးလေးတွေ understands to realize to သဘောပေါက်တယ်ခုနောက်တစ်လုံးတွဲမှာပေါ့လေ comprehends ဆိုလည်းသဘောပေါက်တာအဲ့တော့အင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့တချို့ဒီ grammar တို့ဘာတို့မေးတဲ့မေးခွန်းထဲမှာဆိုရင် reading comprehension ဆိုတာရှိဒီစကားလုံးကနေမှ noun ဖြစ်သွားတဲ့ပုံစံပေါ့ reading comprehension ဆိုတာစာဖတ်ပြီးတော့ဘယ်လောက်နားလည်လဲနားလည်မှုစွမ်းရည်ဘယ်လောက်ရှိလဲဆိုပြီးတော့မေးတဲ့ပုံစံပေါ့လေအဲ့တော့ comprehend ဆိုတာ comprehension ဆိုတာဒီ comprehend ကသွားတဲ့ဟာအဲ့တော့ကရိယာအနေမှာ noun ဖြစ်သွားတဲ့ပုံစံပေါ့လေ if one comprehends the noble truth or dukkha အဲ့တော့ဒုက္ခအရိယသစ္စာကိုဒါကျင့်ကြံတဲ့ပုဂ္ဂိုလ်ကဒါနားလည်သဘောပေါက်သွားတယ်ဆိုရင်အဲ့တော့ပေါက်ပုံပေါက်နည်းကဘယ်လိုပေါက်ရတယ်လဲဆိုရင် by observing any of the five aggregates of clinging နော်ဒီကောင်ကအဲ့တော့ဥပါဒณะခန္ဓာ၅ပါးတည်းကတပါးပါးကိုဒါရှုပွားခြင်းအပြင်ပေါ့ observe ဆိုတာဒါရှုတယ်အဲ့တော့ရှေ့မှာဒီတို့တွေ့ခဲ့တာ contemplate ဆိုတဲ့စကားလုံးလေးတွေ့ခဲ့တယ် contemplate ဒီမှာကျတော့ observe ဆိုတာသုံးတစ်ခါလေကျက်လဲ develop လို့သုံးတာလဲတစ်ခါလေသုံးတတ်တကယ်တမ်းတော့ဒီ
contemplate တို့ observe တို့ကတော့ဒါအာယုံတစ်ခုပေါ်မှာစူးစူးစိုက်စိုက်ရှုတယ်ပေါ့နော်ဉာဏ်ပါပြီးရှုတာကိုဆိုလိုတဲ့အခါဒါလေးတွေသုံးတတ်တယ်ပြီးတော့ focus on တို့ဘာလို့ကြတော့သမာဓိသမထဘက်မှာပို့ပြီးတော့သုံးတယ်အာယုံတစ်ခုပေါ်မှာစိတ်ကိုတည်အောင်ကြိုးစားတယ်ဆိုလို့ရှိရင်အဲ့ဒီမှာ focus on focus စူးစိုက်ထားတယ်ပေါ့နော်စူးစိုက်ထားတယ်အာယုံတစ်ခုပေါ်မှာပဲကတ်ထားတယ်အဲ့တော့ထားပါတော့ by observing any of the 5 aggregates or clinging ဆိုတော့ဥပါဒณะခန္ဓာ၅ပါးတွေကတဘာဘာပေါ့နော်ရူပဥပါဒณะခန္ဓာကိုပဲရှုရှုဝေရဏုပါဒณะခန္ဓာကိုပဲရှုရှုစသည်ပေါ့အဲ့တော့ဝိပဿနာရှုတယ်ဆိုရင်ဥပါဒံတို့ရဲ့ဆွဲလန်းနိုင်စရာအာယုံကိုဒါဝိပဿနာရဲ့အာယုံအဖြစ်ရှုရတာဖြစ်တဲ့အတွက်ပေါ့နော်ဒါကြောင့်မလို့သူကဥပါဒณะခန္ဓာတွေကတဘာလို့၅ပါးတွေကတဘာလို့ဒီမှာသုံးတာတခြားလောကုတ္တရာခန္ဓာပုံစံမျိုးတွေသူသဖြင့်တော့ဝိညာဉ်နဲ့ခန္ဓာထဲမှာပါတဲ့မက်စိတ်ဖို့စိတ်တွေကိုဖွဲ့တဲ့ဒါဝိညာဉ်နဲ့ခန္ဓာတွေကြတော့ဝိပဿနာရဲ့အာယုံအဖြစ်မရှုအောင်ဘာလို့မရှုရလဲဆိုရင်အနိစ္စဒုက္ခအနတ္တမဟုတ်လို့လားဆိုရင်တော့မဟုတ်ဘူးရှုလဲသူတို့ကိုကြတော့စွဲလန်းနိုင်စေရမဖြစ်တဲ့အတွက်လို့ဒါမှတ်ရမယ်ပေါ့နော်စွဲလန်းနိုင်စေရမဟုတ်တာကြီးကိုစွဲလန်းမှုပြောက်အောင်ရှုတယ်ဆိုတာသဘာဝမကြတော့မရှိတာကိုထပ်ပြီးတော့မရှိအောင်ပယ်ရမယ်ဆိုတာလည်းသိပြီးတော့သဘာဝမကြောက်ဆိုလိုတဲ့သဘောကတော့စွဲလန်းနိုင်ခြေမရှိတဲ့ဟာကိုဒါမရှိဘူးစွဲလန်းနိုင်တဲ့အနေအထားဖြစ်တဲ့ဟာတွေကိုပဲအနိစ္စဒုက္ခအနတ္တအနေနဲ့ရှုရတယ်အဲ့တော့ message ဖို့စိတ် message ဆိုရင်ဒါသိတာတယ်လေတစ်ချက်ကလေးဖြစ်ပြီးတော့ပြက်သွားတာရှုချိန်တောင်ရမှာမဟုတ် message ကိုပြန်ပြီးတော့ဘယ်လိုခေါ်မလဲဖို့ဝင်စားတယ်ဆိုပြီးတော့ဖို့စိတ်ကမှပြန်ပြီးတော့ဝင်စားရင်ဖြစ်သေးတယ် message ကြတော့ဘာမှနောက်ထပ်လည်းမဖြစ်တော့ဘူးတစ်ချက်ပဲဖြစ်တယ်အဲ့တော့ Mac ကိုပြန်ပြီးတော့ဝင်စားလို့မရဘူးဖို့ကိုသာဝင်စားလို့ရအဲ့တော့အဲ့ဒီလိုအခြေအနေရှိတဲ့စိတ်ကိုပြန်ပြီးတော့ဒါဝိပဿနာရှုတယ်ဆိုတဲ့သဘောကြတော့ဒါရှုလို့စင်မပြေနိုင်ဘူးပေါ့ဆိုလိုချင်တာအနိစ္စဒုက္ခအနတ္တအနေနဲ့ဒီ message ဖို့စိတ်တွေကိုရှုတယ်ဆိုတော့သဘာဝလည်းတိတ်တော့မကြောက်ပြီးတော့ကိလေသာပယ်ဖို့အတွက်လည်းသူကဘာမှအကျိုးကျေးဇူးပြုမှာမဟုတ်ဘာလို့လဲဆိုအဲ့ဒီပေါ်မှာတက်မဲ့မှုဆွဲလန်းမှုဆိုတဲ့ဒီဥပါဒံမဖြစ်နိုင်လို့အဲ့တော့ဥပါဒံရဲ့အာယုံတရားတွေမဟုတ်သူတို့က message ဖို့စိတ်ကဥပါဒံရဲ့အာယုံမဟုတ်ဥပါဒံရဲ့အာယုံဖြစ်တဲ့လောကီစိတ်စေတသိက်ယုတ်တရားတွေပေါ်မှာဒါဝိပဿနာရဲ့အာယုံဖြစ်နေရှုရတယ်ဒါကြောင့်မို့လို့ဒီနားမှာသုံးထားတာက by observing any of the 5 aggregates of clinging ရှေ့ကဟာလေးနဲ့နည်းနည်းပြန်ပေါင်းကြည့်လိုက်တော့အဲ့တော့ယောဂီပုဂ္ဂိုလ်တယောက်ကဒါဒုက္ခအရိယသစ္စာကိုဟုတ်လားဒီဥပါဒณะခန္ဓာ၅ပါးတဲ့ကတဘာဘာအပေါ်မှာရှုခြင်းအပြင်ဒုက္ခကိုပိုင်းခြားနားလည်သွားတယ်ဆိုရင်ပေါ့နော် if နဲ့ပေါင်းလိုက်တော့ကြတော့နားလည်တယ်ဆိုရင်အဲ့တော့တိပယ်ဆိုင်ပွားဆိုတဲ့အတိုင်းဒုက္ခဆိုတာကတိနားလည်ရမယ်နားလည်ရင်လုံလောက်သူ့ကိုဒါရိုက်ကြီးပယ်เสียမလို့ဘူးပေါ့လေဒုက္ခကိုဒုက္ခမှန်သိဖို့ပဲအဲ့တော့နားလည်သဘောပေါက်သွားတယ်ဆိုရင်အခုမှဒါတစ်ဖြတ်ရှိသေးတယ်နော် if clause ဝကြနောက်မှလာတာက there will arise simultaneously there will arise ဆိုအဲ့ဒီမှာဖြစ်လိမ့်မယ် simultaneously ဆို at the same time တပြိုင်နက်တည်းကိုပြောတပြိုင်နက်တည်း at the same time ဘုကျော်အောင်ဆန်းပြောတဲ့ထင်ရှားတဲ့စကားလေးတောင်ရှိရလေကြားဖို့မှာ I hope for the best at the same time I prefer for the worst လူဘူးလမ်းဒီမတရိယလို့ရေးလိုက်but လို့ထည့်သေးလားတော့မသိတိကြတော့မသိတော့အဓိပ္ပာယ်တော့ဒီလိုပဲစကားလုံးတိကြတော့အဲ့တော့ I hope for the best ဆိုတော့အကောင်းဆုံးအတွက်ကိုငါမျှော်လင့်ထားတယ်ပေါ့နော် at the same time တပြိုင်နက်တည်းမှာပဲတစ်ချိန်တည်းမှာပဲ I prefer for the worst ဆိုးဆုံးအခြေအနေအတွက်လည်းငါပြင်ဆင်ထားပါတယ်အဲ့တော့အခြေအနေမကောင်းရင်ကိုကပြေးရမှာလေပြေးတဲ့
ရန်သူနဲ့တိုက်ခိုက်တယ်ဆိုရင်အများတန်းကိုကနိုင်နေမှာမဟုတ်အဲ့တော့အရင်ဆုံးတော့နိုင်အောင်တိုက်ကြည့်မယ်တိုက်လို့မရရင်ပြေးမယ်နံပါတ်1အစီအစဉ်ကအဲ့ဒီသဘောပေါ့လေအဲ့တော့အကောင်းဆုံးကိုတော့မျှော်လင့်ထားတယ်နိုင်မယ်အောင်မယ်စသဖြင့်ပေါ့နော်ကြသွားလဲဘာဖြစ်တယ်မှတ်လို့ဖြေလို့ရတာပဲတရားနဲ့ဟုတ်လားဘယ်တက်နိုင်မှာလဲငါကျူးတော့ကျူးစားတာပဲသူကသူမအောင်တာတော့လည်းမတက်နိုင်ဘူးပေါ့အဲ့ဒီသဘောပေါ့လေအဲ့တော့ဘိုးကျောင်းအောင်ဆန်းကတော့ဒီစကားကိုပြောခဲ့တဲ့ဟာပေါ့သူကတော့တခြားကိစ္စနဲ့ပြောတာဖြစ်ကောင်းဖြစ်မယ်အဲ့တော့တခြားကိစ္စတွေမှာလည်းပဲဒါအသုံးတဲ့တယ်အကျုံးဝင်တယ်နားလည်လို့ရတယ် I hope for the best ကောင်းဆုံးအတွက်တော့ငါမျှော်လင့်ထားဂုဏ်တုတွေနဲ့အောင်မယ်ပါညာပေါ့လေစာမွေးတစ်ခုဖြေလိုက်ပြီဆိုအဲ့တော့တပြိုင်နက်တည်းမှာပဲဖြစ်နိုင်ခြေအလားအလာရှိတာကိုလည်းပဲကြသွားရင်ဟောငါဟုတ်လားတရားပေါ်တက်ပြီးတော့မြစ်ထဲခုန်ချမလားဒါမှမဟုတ်ပါလို့မလဲနောက်နှစ်ပြန်ကြိုးစားမယ်စသည်အဖြစ်ကောင်းဆုံးဖြစ်အောင်တော့ပြင်ဆင်အဆိုးဆုံးအတွက်ဖြစ်လာတဲ့အဆိုးဆုံးအခြေအနေအတွက်လည်းခံနိုင်ရှိအောင်ပြင်ဆင်ထားပါတယ်လို့ဆိုလို့ I hope for the best at the same time I prepare for the worst အဲ့တော့ထားတော့ပြဘေးရောက်လွန်းတော့အဲ့တော့ဒီမှာမူလပြောနေတာက there will arise simultaneously ဒီစကားလုံးကနေရောက်တပြိုင်နက်တည်းပေါ့နော်တစ်ချိန်တည်းတပြိုင်နက်တည်းမှာ the realization of the three remaining truths as well three remaining truths as well ဆိုတာကသစ္စာ၄ချက်တပြိုင်နက်ဟိုဖြစ်တယ်ဆိုတာဒုက္ခကိုဒုက္ခလို့သဘောပေါက်လိုက်တာ ਨੇ အဲ့ဒီဒုက္ခရဲ့အကြောင်းဖြစ်တဲ့သမုဒယကိုပယ်ခြင်းကိစ္စပြီးတော့និရောဓလို့ဆိုတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းကိစ္စပြီးရင်မဂ္ဂလို့ဆိုတဲ့မဂ္ဂသစ္စာပေါ့လေအဲ့ဒါကိုပွားများခြင်းကိစ္စအဲ့တော့မပြည့်ခင်ကတော့ဖြည့်နေရတာထုံးစံပဲအခုကပြည့်သွားတဲ့အခိုက်ကိုရည်ရွယ်ပြီးတော့ပြောတာပေါ့နော်ဟိုမဂ္ဂင်၈ပါးကိုပွားတယ်ဆိုတော့ပရမတော့လောကီယမက်အနေနဲ့ဒါကျင့်နေတာပွားနေတာအဲ့ဒီမဂ္ဂင်တွေကိုပို့ပြီးတော့အားကောင်းလာအောင်ကျင့်အဲ့ဒါကိုပွားတယ်ခေါ်တာအဲ့လိုပွားရင်းကျင့်ရင်းကနေအဲ့ဒီမဂ္ဂင်တွေကသူ့ရဲ့ဒီဂရီတစ်ခုအထိပြည့်သွားတဲ့အခါမှာဒါသောတပတ္တိမဉ္ဇဉ်ဆိုတာပေါ်လာအဲ့ဒီမတိုင်ခင်ကတော့သူကရင်နှိုးတဲနေတယ်လို့ပဲမပွက်သေးဘူးမပွက်ခင်ဒီမီးထိုးပြီးတော့တဲနေရအဲ့ဒီမပွက်လို့ဆိုပြီးတော့မီးမထိုးပဲရက်လိုက်ရင်ပွက်ခံနီးမှာမပွက်ဖဲဖြစ်ရင်လည်းဖြစ်သွားနိုင်အဲ့အကြောင်းတချို့ဆိုလို့ရှိရင်ဒါဒီပုံလေးတွေနဲ့ကာတွန်းလိုပုံလေးတွေနဲ့ပြရွှေအိုးတူးတယ်တူးရင်နဲ့ရောက်ခံနီးမှာလက်လျှော့သွားဆက်ပြီးနည်းနည်းလေးလောက်တူးလိုက်ရင်သူကရတော့အဲ့လိုမျိုးပေါ့နော်တချို့လည်းရေတွင်းတူးတာရေထွက်ဖို့အတွက်အောက်2ပေ3ပေထပ်တူးလိုက်ရင်ရေရထွက်ပြီဒါပေမဲ့ထွက်လောက်တော့ပါဘူးဒီမြေကြီးတူးနေရတာဆိုလက်လျှော့လိုက်တယ်အဲ့ဒီမှာအောင်မြင်မှုနဲ့လွဲသွားတယ်အဲ့လိုလေးတွေရှိတတ်တယ်ပေါ့လေအဲ့တော့ဒီမဂ္ဂင်၈ပါးကျင့်တဲ့အခါလဲလောကီယမဂ္ဂင်အနေနဲ့တော့ပရမဒါကျင့်နေရတာကျင့်ရင်းနဲ့ဒီစွမ်းအားပြည့်သွားတဲ့အခါဒါဖြည့်နေတာကနေပြည့်သွားတဲ့အခါဓက်ခနဲ့သူကသဘောပေါက်ပြီးတော့ဒိဋ္ဌိနဲ့ဝိသိကိစ္စပယ်သွားတာဟုတ်လားမှားနေတဲ့အမြင်တွေကင်းသွားပြီးတော့တန်တရားတွေလည်းရှင်းသွားတာပေါ့လေအဲ့တော့စာတစ်ခုကိုနားမလည်လို့တို့ဒီဖန်ထက်ဖတ်နေရင်ဒါသဘောပေါက်လိမ့်မယ်နားလည်သွားတာ ਨੇ ဒီလွဲမှားစွာမြင်နေတဲ့အမြင်လဲဒီအပေါ်မှာကင်းသွားတယ်လို့ဘယ်ဟာကမှန်လဲမှားလဲလို့ဖြစ်နေတဲ့တန်တရားတွေလည်းရှင်းသွားတာအဲ့တော့အဲ့ဒီအတိုင်းကင်းသွားတာရှင်းသွားတာကိုဒါဒိဋ္ဌိနဲ့ဝိသိကိစ္စပယ်တယ်လို့သုံးလိုက်တာပဲစာစကားနဲ့ပြောတော့ကြတော့လွယ်ဆိုရင်တော့အမြင်ရှင်းပြီးတော့တန်တရားကင်းသွားတာကိုဆိုလိုတာပဲအဲ့တော့ဓမ္မနဲ့ပတ်သက်ပြီးတော့အဲ့လိုရှင်းသွားရင်ဒါရှင်းတာဘာကြောင့်ရှင်းလဲဆိုဒီသောတပတ္တိမဉ္ဇဉ်ရသွားလို့ရှင်းတာမရခင်ကတော့သူကကျင့်နေရတာပွားနေရတာအဲ့တော့တချို့ဆရာတော်တွေဥပမာပေးသလိုပေါ့နော်ဟိုမြားပြစ်တဲ့သူလိုပဲဒီ target ကိုထိအောင်ပြည့်ရင်းနဲ့ကျင့်နေရတာထိတဲ့အချက်တွေရှိသလိုမထိတဲ့အချက်တွေလည်းရှိနိုင်တယ်နောက်ဆုံးကျတော့သူကစွမ်းအားပြည့်သွားတော့ကျတော့ကျင့်သားပြည့်သွားတော့ကျတော့ဒီ target ကိုထိအောင်အများရန်ပြစ်နိုင်သွားအဲ့ဒါသောတပတ္တိမဉ္ဇဉ်ဒီတဲ့ပို့ပြီးတော့တိကျရင်တက္ကရာဂမိမဲ့အနာဂမိမဲ့အရဟတမဲ့ဖြစ်သွားပါလေအဲ့တော့ if one comprehends the noble truth or dukkha by observing any other five aggregates of clinging there will arise simultaneously the realization of the three remaining truth as well ဆိုတော့တခြားဒီသစ္စာ၃ပါးလည်းပဲတပြိုင်နက်တည်းနဲ့ဖြစ်ပေါ်လာပါတယ် there will arise ဖြစ်ပေါ်လာလိမ့်မယ်ပေါ့နော်
simultaneously တပြိုင်နက်တည်းဘာဖြစ်လာလဲဆိုရင် the realization of the three remaining truths as well က level လို့သုံးတာအဆိုပြုဝါကြမှာသူကသုံးလေးရှိတယ်ပေါ့နော် as well ဆိုဆိုပြုဝါကြမှာသူကိုသုံးတယ်ညင်းဝါကြဆိုရင်တော့ either ဆိုတာလေးသုံးတယ်ဆိုပြုဆိုရင်ဒါ positive sentence ဆိုရင် as well ကိုသုံးတယ် negative sentence ဆိုရင် either ကိုသုံးတယ်ဒါငါလည်းနားမလည်ဘူးဆို I don't understand either ထည့်သုံးလို့ရတယ်နောက်ဆုံးကနေထပ်သုံးအဲ့ဒီပုံစံအသုံးလေးပေါ့နော်ဒါ dictionary ထပ်ကြည့်လိုက်ပေါ့နမူနာဝါကြOkay အဲ့တော့ဒီနောက်ကျန်တဲ့ပေါ့နော် the remaining truth ဆိုတော့သစ္စာ၃ပါးကိုလည်းပဲနားလည်သဘောပေါက်မှုဟာတပြိုင်နက်တည်းဖြစ်လာပါလိမ့်မယ် This is called knowing the noble truths by means of insight This is called knowing the noble truths by means of insight four noble truths by means of insight or vipassanaအဲ့တော့သူကတော့ဝိပဿနာလို့ပဲသုံးထားတာပေါ့နော်တကယ်တမ်းတော့သစ္စာအထိတကယ်မြင်ပြီဆိုရင်တော့သူကဝိပဿနာဉာဏ်လို့သုံးတာတဲ့အစားမဲ့ဉာဏ်လို့ the path of the knowledge of the path ဘုံမဟုတ် path knowledge ဆိုရင်တော့ by path knowledge ဆိုရင်တော့ပို့ပြီးတော့များတိကျမလားလို့ယူဆစရာတော့ရှိတယ်ပေါ့လေအဲ့တော့ဒီမှာကတော့သူသုံးထားတဲ့အတိုင်းနဲ့မှတ်ထားအောင်ပေါ့ This is called knowing the four noble truths ဒါဟာသစ္စာ၄ပါးကိုဒါသိခြင်းလို့ဆိုအပ်တယ်ပေါ့နော်သိခြင်းလို့ဆိုရမယ် by means of insight or vipassana ဝိပဿနာဉာဏ်နဲ့သစ္စာ၄ပါးကိုသိခြင်းလို့ဆိုရတယ် as vipassana insight attains full maturity အဲ့တော့ဆိုလိုတဲ့သဘောကတော့သစ္စာကိုမြင်နေဆိုပေမဲ့အခုပြောတော့တဲ့အတိုင်းတာအထိမှာခုနလိုဝိပဿနာဉာဏ်နဲ့ဒါအနုမာနသဘောလေးနဲ့သူကမြင်နေတာလို့ပြောအောင်ပေါ့နော်အနုမာနသဘောနဲ့နိဗ္ဗာန်ကိုမြင်တယ်တိုက်ရိုက်တော့မဟုတ်သေးဘူးအဲ့ဝိပဿနာဉာဏ်ကဒီမဲ့ဉာဏ်အဆင့်အထိအားပြည့်သွားမှဆိုလိုတာယဉ်သွားမှ as vipassana insight attains full maturity full maturity ဆို mature ဆိုယဉ်သွားတာမဲ့သွားတာပြည့်သွားတာပေါ့နော်အဲ့တော့အပြည့်အဝယဉ်ကျက်သွားတဲ့အခိုက်မှသာဟုတ်လားNibbana is realized and the factors the middle path become the noble path အဲ့တော့ရှေ့မှာတော့ဆိုလိုချင်တဲ့သဘောကလောကီယမဂ္ဂပေါ့နော် mundane noble path လို့ပြောရမယ်အဲ့တော့သောတပတ္တိမဉ္ဇဉ်စသည်နဲ့ဒါမြင်လိုက်ပြီဆိုရင်တော့ဒါအဲ့ဒီဟာလောကုတ္တရာမဉ္ဇဉ်ဖြစ်သွားပြီလောကုတ္တရာဉာဏ်ဖြစ်သွားပြီအဲဒါကြောင့် as vipassana insight attain full maturity ဝိပဿနာဉာဏ်ကဟုတ်လားအပြည့်အဝရင့်ကျက်တဲ့အနေထားရသွားတဲ့အတွက်ကြောင့်ရသွားတဲ့အခါပေါ့နော် Nibbana is realized နိဗ္ဗာန်ကမြင်အပ်တယ်မျက်မှောက်ပြုအပ်တယ် and the factors of the middle path ဒီမေဇိမပရိပရာဆိုတဲ့လမ်းစဉ်ထဲမှာပါတဲ့မဂ်ကင်၈ပါးဆိုတဲ့တရားတွေကလည်းပဲ become the noble path ဒီလောကုတ္တရာမဂ်ကင်အရိယမဂ်ကင်ဖြစ်သွားတယ်အရင်ကတော့အရိယမဂ်ကင်မဟုတ်သေးဘူးအရိယမဂ်ကင်မဟုတ်သေးဘူးခုကျမှအပြည့်အဝအရိယမဂ်ကင်ဖြစ်သွားတယ်တနည်းပြောတော့ supramundane path ဖြစ်သွားတယ်ပေါ့နော် supramundane path လို့ခေါ်လို့ရတယ်နောက်တစ်ဆင့် in that the four noble truths are known as they should be known in that the four noble truths အဲ့ဒီဟုတ်လားအဲ့ဒီဒီအရိယသစ္စာ၄ပါးမှာ၄ပါးအပေါ်မှာပေါ့နော် are known as they should be known ဆိုလိုတဲ့သဘောကတော့ဒါဒီသိတဲ့သိတိုက်တာကိုသိသွားပြီလို့ဆိုလိုတယ်အဲ့ are known as they should be known အဲ့တော့သူတို့သိတဲ့သိတိုက်တာမှန်သမျှကို are known သိသွားပြီ by means of the noble eightfold path ဒီအရိယမဂ်ကင်၈ပါးနဲ့ဒါသစ္စာ၄ပါးဆိုတဲ့သိတဲ့သိတိုက်တဲ့သိစရာမှန်သမျှကိုသိသွားပါပြီ therefore ဒါကြောင့်မလို့ it is said that the middle path gives rise to higher knowledge ဒါကြောင့်မို့လို့ပေါ့နော် it is said ဆိုအပ်တယ် that the middle path ဒီမဇ္ဈိမပရိပဒါလမ်းစဉ်က gives rise to higher knowledge ဒီအဘိညာဉ်လို့ဆိုရတဲ့အာသောခေအဘိညာဉ်ကိုဒါ
ဖြစ်စေတယ်ပေါ့နော် get right ဆိုတော့ဖြစ်စေတယ်ဖြစ်ချင်းကိုပေးတယ်ဖြစ်စေတယ်ပေါ့ therefore it is said that the middle path gives rise to higher knowledge အဲ့ဒါဆိုရင်တော့ဒီထီလောက်ဆိုရင်သဘောပေါက်တော့ပါ if one comprehends the noble truth or dukkha by observing any of the five aggregates of clinging, there will arise simultaneously the realization of the three remaining truths as well. This is called knowing the four noble truths by means of insight or vipassana. As vipassana insight attains full maturity, nibbana is realized, and the factors of middle path become the noble path. In that, then the four noble truths are known as they should be known by means of the noble eightfold path. Therefore, it is said that the middle path gives rise to higher knowledge. Okay, Jaunga Venerable Nanda Sarai Palebom. This one comprehends the noble truth or dukkha by observing any of the five aggregates of clinging. There will arise simultaneously the realization of the three remaining truths as well. This is called knowing the fourth noble truth by means of insight or vipassana. As vipassana insight attains full maturity, nibbana is realized and the first or the middle path becomes the noble path. In thus, the fourth noble truth are known as they should be known by means of the noble eightfold path. Therefore, it is said that the middle path gives rise to highest knowledge. Okay, thank you. အချိန်ငဲ့ပြီးတော့ဒီဟိုဟာလေးထီတော့ပြီးအောင်သွားလိုက်မှာဆိုတော့နောက်ထပ်နည်းနည်းလေးဆက်သွားလိုက်မှာเนาะဒီနေ့တော့နောက်ထပ်စံဘောဓာရပေါ့เนาะစံဘောဓာ enlightenment the middle path leads to enlightenment တော့ပရိယေတွေပါပဲတကယ်တမ်းတော့ဒီစံဘောဓာလို့ခေါ်တဲ့ enlightenment ကိုလည်းဒါဒီမဇ္ဈိမပရိပဒလမ်းစဉ်ကပို့ဆောင်ပေးတယ် through penetrating insight ဒီဝိပဿနာဉာဏ်ကတဆင့်ပဲဒါ enlightenment ကိုလည်းပို့ဆောင်ပေးပါတယ်ဒီနေ့ပြောတော့ enlightenment ကိုရစေတယ်ပေါ့နော် in Pali language အပြင်ပါဠိဘာသာအပြင် there is no distinction drawn between the higher knowledge abhignana and enlightenment အဲ့တော့အဘိညာဏနဲ့တန်ဘောဓဆိုတဲ့ဂျာကဒါထူးခြားမှုကွဲပြားမှုဆိုတာဒါပါဠိဘာသာနဲ့ကြည့်ရင်မရှိဘူးပေါ့နော်အတူတူပဲလို့ပြောချင်တယ် In Pali there is no distinction drawn between the higher knowledge abhignana and enlightenment sambodha အဲ့တော့ပါဠိဘာသာရှုတော့ကကြည့်ရင်တော့ဘာမှထူးခြားမှုမရှိပါဘူးတဲ့အဓိပ္ပာယ်အပြင် However ဒါပေမဲ့အဘိညာဏ denote vipassana insight and the noble path insight အရိယမဂ္ဂဉာဏအဲ့တော့ပြန်ပြီးတော့ထူးခြားမှုမရှိရှိအောင်ရှာပြောမယ်ဆိုရင်တော့ပေါ့နော်ဒါပေမဲ့ however အဘိညာ denote ဆိုလိုတယ် mean mean ဆိုတာနဲ့အတူတူပဲ denote ဆိုလိုတယ်အဘိညာဆိုလိုတယ်ဘာကိုဆိုလိုလဲ vipassana insight ဝိပဿနာဉာဏ်ကိုဆိုလိုတယ်ဒါကတစ်ချက်ပေါ့နော်ပြီးတော့ and the noble path insight အရိယမဂ္ဂဉာဏအရိယမဉဏ်ကိုလည်းဆိုလိုတယ် which had not yet been developed the knowledge of the path of enlightened or noble one so which there are four stages Sotapanna Sakadagami Inagami Arahant ဆိုလိုတဲ့သဘောကတော့အဘိညာဏမှာလောကီယအပိုင်းလဲပါတယ်ဝိပဿနာဉာဏ်ဒီလောကီဉာဏ်ပေါ့နော်ဒီမဉဏ်အဆင့်မရောက်သေးခင်ရှေ့ကဖြစ်နေတဲ့ဝိပဿနာဉာဏ်တွေကိုလည်းဒါအဘိညာဏဆိုတဲ့စကားလုံးကိုသုံးလိုက်ရင်ဒါဆိုလိုလို့ရတယ်ပေါ့ဆိုလိုတာဒီ note vipassana insight and the noble path insight Ariya Magga Jnana which had not yet been developed အဲ့တော့မပြည့်သေးတယ်ပေါ့နော်ဆိုလိုတာ knowledge of the path or enlightenment or noble ones or which there are four stages Sotapanna Sakadagami Anagami Arahant ဒါကအဘိညာဆိုတဲ့စကားလုံးကိုသုံးရင်လောကီယဝိပဿနာဉာဏ်တွေလည်းဒါရနိုင်တယ်လောကီယဝိပဿနာဉာဏ်လောကီဉာဏ်ကိုအဓိကပို့ပြီးတော့သူကတော့ဆိုလိုတဲ့ပုံစံပေါ့လေဒီစာမှာရေးထားတဲ့အတိုင်းနဲ့ပြောရင်တော့
Vipassana insight and the noble path insight. Riya Maga Jnana. The Nauga Tabi Erago, a Tubudaga, which had not yet been developed. So, Pipi Wawa, the Amatoa, they Mabi, they who's read David. Knowledge of the path or the enlightened or noble ones, or which there are. The Sotapati Zakaragami Nagami Radame Nyani, Mapit de Chinigo, Benyalo Dua, Dongjin and Bonsan, these are ya solo bonsan. And now that who said Doji label, Samboda means penetrated insight through which one see the Four Noble Truths clearly. Sambora lo don't lie in Jaradua, Biwa, Mimbi, Nalebi, Dore, a chine do a solo. Sambora means penetrated insight. So total and below, Pimian Dore Nyan, but through which one see the Four Noble Truths clearly. This are labor go Shinshin Lin. The Dwara got the same people lade, total and Dimian Nyango, solo de, or Samboda. When one who has never observed mental and material objects moment to moment at all. Kanadine ma, Kanadine, like, but not the kubidiku pinny that the yonan so that ayon de go. The karma peroma, or amato puda boko ha, cannot see things clearly. Eri dearigo, shinshin lilin madina muda, because ignorance obscure them. Always aga, Eri. ယုံနံတို့ရဲ့သဘာဝတွေကိုဖုံးအုပ်ထားသည့်အတွက်ကြောင့်ဖုံးအုပ်ထားလို့နော်အဲ့ဒီတရားတွေကိုရှင်းရှင်းလင်းလင်းမမြင်နိုင်ဘူးအဲ့တော့ဘယ်လိုပုဂ္ဂိုလ်ကမမြင်နိုင်လဲဆို one who has never observed mental and material objects moment to moment ခဏတိုင်းခိုက်တန့်တိုင်းမှာဖြစ်နေတဲ့ဒီယုံနံအာယုံတွေကိုဘယ်တော့မှဒါအာမထုတ်ဘူးတဲ့မရှုမှတ်ဘူးတဲ့ပုဂ္ဂိုလ်ဟာဒါအဲ့ဒီပုဂ္ဂိုလ်ရဲ့တန်တန်အဲ့ဒီပုဂ္ဂိုလ်က cannot see things clearly because ignorance obscures them obscures ဆိုတာကပိတ်ပင်ထားတာတားဆီးထားတာပေါ့နော် but ဒါပေမဲ့ when the noble path is developed အဲ့တော့ဒီအရိယာမက်ကိုပွားများအပ်တဲ့အခါမှာတော့ ignorance have been uprooted အဲ့ဒီအဝိဇ္ဇာဖုံးအုပ်ထားတဲ့အဝိဇ္ဇာ has been uprooted အမြစ်ကနေဆွဲပြီးတော့နှုတ်ခံလိုက်ရတယ်ဆိုတဲ့ဘောပေါ့နော် uprooted root ဆိုရင်အမြစ်လေအဲ့ဒါကို up နဲ့တွဲလိုက်တော့အမြစ်ကအပေါ်ကိုကြွတက်လာဆွဲနှုတ်လိုက်တဲ့သဘောပေါ့ has been uprooted အဲ့တော့ဆိုလိုတဲ့သဘောကဒီအရိယာမက်ကိုပွားများပြီးတော့ဝိဇ္ဇာကဒါထိုက်လျောက်ပယ်ခြင်းခံရပြီးတဲ့အခါမှာဆိုရင်တော့ one can see or realize things as they really are အဲ့ဒီအချိန်မှာအဲ့ဒီရှုမှတ်တဲ့ပုဂ္ဂိုလ်ကဒီမောဟကိုပယ်ထားတဲ့ပုဂ္ဂိုလ်ကဒီယုံနံတို့ရဲ့သဘာဝတွေကိုသူတို့ရဲ့အရှိသဘာဝအတိုင်းမြင်နိုင်သဘောပေါက်နိုင်ပါတယ် This understanding or wisdom is called enlightenment the real realization of the Four Noble Truths ဒါကတော့ဏိဂုံးချုပ်ဝက်ကြလေးပေါ့နော်ဏိဂုံးချုပ်ဝက်ကြလေးစောတုံးကဒီအဘိညာဏနဲ့အဘိညာနဲ့စံဘောဓနဲ့ကိုဒါခွဲပြီးတော့အထူးလေးကိုမဖြစ်ဖြစ်အောင်ပြဟိုလိုကတော့တကယ်တမ်းကဒါပရိယေတွေပါအဘိညာဆိုလဲအာသောခေအဘိညာဆိုရင်နိဗ္ဗာန်ကိုပဲဒါဟိုဖြစ်ရမှာမျက်မှောက်ပြုရမှာစံဘောဓဆိုလဲဒါရတ္တမဉ္ဇဉ်တပ္ပညုတဉ္ဇဉ်ပေါ့နော်ရတ္တမဉ္ဇဉ်ပေါ့အဓိကတော့ကိလေသာကိုပယ်တဲ့ဉာဏ်ဆိုတော့အာသောခေဆိုလဲအာသောတရားတွေကုန်ခန့်အောင်ပယ်တာအဲ့ဒါကိုမြင်တဲ့ဉာဏ်ပေါ့နော်ကုန်ခန့်တာကိုမြင်တဲ့ဉာဏ်အဲ့တော့ရှေ့မှာပြောတဲ့အတိုင်းပဲပါဠိအနေနဲ့ပြောရင်တော့တိတ်ထူးခြားတာမရှိဘူးတကယ်လို့ထူးခြားတာကိုမဖြစ်ဖြစ်အောင်ရှာပြောပါဆိုရင်တော့အဘိညာဏဆိုတာကဒီမက်လေးပါးကိုမရသေးခင်ပွားများအပ်တဲ့ဝိပဿနာဉာဏ်ကိုဆိုလိုတယ်တန်ဘောဓကတော့သစ္စာလေးပါးကိုရှင်းရှင်းလင်းလင်းသိပြီးသွားတဲ့ထိုးထွင်းသိမြင်တဲ့ဉာဏ်ကိုဆိုလိုတယ်ပြီးတော့ဒါအာယုန်တွေကိုခဏတိုင်းဖြစ်နေတဲ့ယုံနံအာယုန်တွေကိုအာမထုတ်တဲ့ဘယ်တော့မှမရှုမှတ်တဲ့ပုဂ္ဂိုလ်ဟာ cannot see them clearly ဒီအဝိဇ္ဇာကဖုံးအုပ်ထားတဲ့အတွက်ဒီယုံနံတွေကိုမမြင်နိုင်ဘူးဒါပေမဲ့အရိယာမက်ကိုပွားများပြီးတော့ဒီမောဟကပယ်အပ်တဲ့အခါမှာတော့ one can see
or realize things as they really are သူ့အမှန်တိုင်းဒါမြင်နိုင်သဘောပေါက်နိုင်တယ်အဲ့တော့ဒီလိုမျိုးနားလည်သဘောပေါက်မှုဆိုတဲ့ဉာဏ်ကို enlightenment စံဘောဓလို့ခေါ်ရတယ်ပေါ့နော် the real realization of the four noble truths အဲ့တော့အဓိက main ကတော့ဒီ paragraph မှာအဘိညာဏနဲ့စံဘောဓပေါ့နော်အဘိညာဏနဲ့ပတ်သက်ပြီးတော့ဒါပရမတော့သူတို့နှစ်ခုကပါဠိအနေနဲ့ကြည့်ရင်မထူးလာဘူးဒါပေမဲ့ထူးတာကိုပြောပါဆိုရင်တော့အခု however နေဒီနာအထိကဒါအဘိညာဏရဲ့အဓိပ္ပာယ်လောကီယဒီဉာဏ်တွေကိုဆိုလိုတယ်စံဘောဓကျတော့ဒါနောက်တစ်ဖြတ်ပေါ့နော်စံဘောဓကျတော့ဒါသစ္စာလေးပါးကိုရှင်းရှင်းလင်းလင်းသိသွားတဲ့ထိုးထွင်းသိမြင်တဲ့ဉာဏ်တနည်းပြောတော့ဒါကိလေသာပယ်ပြီးမှဖြစ်ပေါ်လာတဲ့ဉာဏ်လို့ဆိုရမှာပေါ့ကဲအဲ့တော့ကိုတော့မဖတ်ခိုင်းသေးဘူးဗျာဒါလေးကျန်တာလေးဆက်ဆွဲလိုက်တော့ဒီခံပြီးတော့ပေါ့နိဗ္ဗာန် the middle path ultimately leads to the attainment of နိဗ္ဗာန်အဲ့တော့ဒီမိစ္ဆမပရိပရာလမ်းစဉ်က ultimately ဆိုအဆုံးစွန်အားဖြင့်ပေါ့နော်နောက်ဆုံးအနေနဲ့ leads to the attainment of နိဗ္ဗာန်မှန်တော့စောစောကလေးကတော့ရောက်ပြီးသားပါဟိုအရဟတမဉာဏ်ရပြီဆိုမှတော့ဖိုဉာဏ်လည်းဖြစ်ပြီးတားမရတော့အဲ့အချိန်ကျမှတော့နိဗ္ဗာန်မရောက်ချင်ဘူးလို့မရတော့တခါတည်းနိဗ္ဗာန်လည်းမြင်သွားတော့တာစက်တိုက်မကဝီထီမှာလမ်းကြည့်လိုက်ဟုတ်လားအနှုလောမလောက်ဖြစ်သွားပြီဆိုရင်ကိုတားမရတော့တောင်ထိပ်အမြင့်ဆုံးတက်ပြီးမှဒီပြန်ဆင်းဖို့ပဲရှိတော့အဲ့ဒီကျမှမဆင်းကျင်တော့ဘူးလို့လုပ်လို့မရတော့ပုရုဇဉ်ပဲပြန်လဲလို့မရတော့ဟုတ်လားသောတပန်ဖြစ်ဖို့သွားတယ်ဆိုရင်လည်းပြီးရင်သောတပန်နေတက္ကရာကနာဂန်နေယဟန္တာဆိုရင်အနှုလောမလောက်ရောက်ရင်ပြန်လဲလို့မရတော့အဲဒါကြောင့်ဖះအလောင်းနေဒီတရားအားထုတ်တဲ့အခါသင်္ခါရုပ္ပခဉာဏ်မှာရက်သွားတယ်တကယ်လို့သင်္ခါရုပ္ပခမရက်ဖဲနဲ့ရှေ့ဆက်တက်လိုက်ရင်ကတော့သင်္ခါရုပ္ပခပြီးရင်အနှုလောမရောက်သွားအနှုလောမဆိုဒီမဲ့ဉာဏ်နဲ့အလျော်ဖြစ်သွားသူကဘလို့မှရက်လို့မရတော့အဲ့ရောက်မှာပြီးရင်ဂုတ္တရဘူနဲ့တန်းပြီးတော့မက်ကဆိုပြီးတော့ပြီးရင်ဖိုနဲ့နိဗ္ဗာန်နဲ့ဖြစ်သွားတော့ကဲထားပါတော့ဗျာအဲ့တော့ဒါမိစ္ဆမပရိပရာလမ်းစဉ်ကနောက်ဆုံးပန်းတိုင်အနေနဲ့ရတော့နိဗ္ဗာန်ရခြင်းကိုဒါပို့ဆောင်ပေးတယ်နိဗ္ဗာန်ရောက်စေတယ် For one who penetrates the four noble truths with arahant path insight ဆိုလိုတဲ့သဘောကတော့အရဟတမဉာဏ်နဲ့ပေါ့လေ with arahant path insight ဆိုအရဟတမဉာဏ်ဒီနဲ့သစ္စာလေးပါးကိုထိုးထွင်းပြီးတော့သိမြင်တဲ့ပုဂ္ဂိုလ်အတွက် and also realize nibbana with arahant fruit insight ဆိုတော့ insight ဆိုတာထည့်တိုင်းဒီနေရာမှာဆိုလိုချင်တာတော့ဒီရောအမြင်ကတော့သူကဉာဏ်ကို insight လို့ဘာသာပြန်ထားတယ်ထင်ဝိပဿနာလို့မဟုတ်ဘဲနဲ့လေ insight ကိုဉာဏ်လို့ယူတယ်ဒီတော့အများစုဘာသာပြန်တာကဉာဏ်ကိုဒါ knowledge လို့လည်းပြန်တယ် wisdom လို့လည်းပြန်တယ်အခုဒီစာအုပ်မှာသုံးထားတာကဒါအခုမှပို့ပြီးတော့နည်းနည်းပို့သတိပြုမိလိုက်ဒီ insight ဆိုတာကဉာဏ်ကိုသူကဘာသာပြန်ယူထားတယ် for one who penetrates the four noble truths with arahant path insights အရဟတမဉာဏ်ပေါ့နော် insight ကဉာဏ် and also realize nibbana with arahant fruit insight အရဟတဖို့ဉာဏ်အဲ့တော့အရဟတမဉာဏ်အရဟတဖို့ဉာဏ်နဲ့ဒီသစ္စာလေးပါးကိုထိုးထွင်းသိမြင်တဲ့ပုဂ္ဂိုလ်အတွက်ကတော့ it is the attainment of the end of suffering အဲ့တော့ဒုက္ခရဲ့ဆုံးရာဆိုတဲ့ခြေနေကိုဒါရရှိခြင်းဖြစ်ပါတယ်ပေါ့နော် it is the attainment of the end of suffering ဒုက္ခရဲ့ချုပ်ရာကိုရရှိခြင်းဖြစ်တယ်ဆိုလိုတာနိဗ္ဗာန်ရတယ်နောက်တစ်ဝက်ကျတော့နိဗ္ဗာန် is the final goal နိဗ္ဗာန်ဆိုတာဒါနောက်ဆုံးပန်းတိုင်ပဲ for those who want to be free from all forms of worldly sufferings ဒီလောကီနဲ့ပတ်သက်တဲ့ဒုက္ခတွေအားလုံးကနေလွတ်မြောက်ခြင်းတဲ့ပုဂ္ဂိုလ်ဒီအတွက်ကတော့နိဗ္ဗာန်ဆိုတာဒါနောက်ဆုံးပန်းတိုင်ဖြစ်ပါတယ်နိဗ္ဗာန် is the final goal for those who want to be free from all forms of worldly sufferings all forms of ပုံစံမျိုးစုံ all kinds ပေါ့နော် all kinds all sorts ကုန်သုံးလို့ရတယ် all forms of worldly suffering အဲ့တော့နိဗ္ဗာန်ကဒီဒုက္ခအလုံးဒီလောကီဒုက္ခအဝဝကနေလွတ်မြောက်ခြင်းတဲ့ပုဂ္ဂိုလ်တွေအတွက်နောက်ဆုံးပန်းတိုင်ဖြစ်ပါတယ်ဒါကြောင့်မို့လို့ therefore it was mentioned as a separate attainment by the Buddha as a separate ဆိုတိချပါတော့ခွဲပြီးတော့ attainment by the Buddha
it was mentioned so phobia at the Dajamolo phobia at the as a separate attainment by the Buddha. Rodimaro Damasaka Bodana Domaga Adiga Miaso Piaga do Neban Yarago Biona Pilo Yandarine Dinama Loloze o Masain Deu no Masolo Deu Piojana Ramiaso Pia da Didan Yare Ayalo Yare Aya Anine da Phobia Abare it was mentioned as a separate attainment by the Buddha. Now said if the noble eightfold path is developed, the Megan Shiba Jindiago, Wamia at the so yin, the four noble truths will be penetrated. This alibaga, 220 min kanyame, and Nibbana realized by Arahada Mega and Pella. Nibbana will be realized. Solojana alubono, Mulaidora will be Suraha. Nibbana will be realized by Arahada Mega and Pella. အဲ့တော့ဒီမဂ္ဂင်၈ပါးအကျင့်တရားကိုပွားများအပ်တဲ့ဆိုရင်ဒီသစ္စာ၄ပါးဟာဒါထိုးထွင်းပြီးတော့သိမြင်ခြင်းခံရမယ်ပြီးတော့အရဟတမေအရဟတဖို့ဉာဏ်နဲ့နိဗ္ဗာန်ကိုလည်းဒါသဘောပေါက်အပ်တယ်မျက်မှောက်ပြုအပ်တယ်ပေါ့နော်အဲ့တော့ဒါကတစ်ချက်ပေါ့နောက် when the arahant pass away ယဟန္တာပုဂ္ဂိုလ် when arahant passes away ပေါ့နော်ဒီမှာ the arahant တယောက်တည်းဆိုတဲ့သဘောwhen the arahant passes away ယန္တာပုဂ္ဂိုလ်တစ်ပါးဒါတည်သွားတယ်ဟုတ်လားဆုံးသွားတယ်ဆိုရင်ဆိုတဲ့အခါပေါ့နော် it is called the attainment of Prinnibbana or final liberation ဆိုလိုတဲ့သဘောကကိလေသာ Prinnibbana ရှိတယ်ခန္ဓာ Prinnibbana ရှိတယ်ပေါ့နော်ရှုပ်ဆိုရင်ဖျားရှုတော့ကကြည့်ရင်တချို့ယန္တာတွေလည်းဆိုင်ကောင်းဆိုင်မယ်ဓာတု Prinnibbana အဲ့တော့ Prinnibbana ဆိုရင်မဟာဗောဓိပင်နဲ့ရွှေညောင်ပင်အောက်မှာကိလေသာအလုံးပယ်လိုက်တဲ့အခါကိလေသာတွေငြိမ်းသွားတာအဲ့ဒါကိလေသာပရိနိဗ္ဗာန်ခန္ဓာအကျွင်းတော့ကြံသေးတယ်ဒီခန္ဓာပရိနိဗ္ဗာန်ကတော့ဒါပြန်တော်မူမှဟုတ်လားဒါကိုပရိနိဗ္ဗာန်လို့သုံးရတယ်โอเคဗျာအဲ့တော့ when the arahant passes away ယန္တာပုဂ္ဂိုလ်တစ်ပါးဒါဆုံးတဲ့အခါပြန်တော်မူတဲ့အခါ it is called attainment of Prinnibbana or final liberation အဲ့တော့နောက်ဆုံးပရိနိဗ္ဗာန်စံဝင်တယ်လို့ဆိုရတယ်ပေါ့နော် it is called the attainment of Prinnibbana or final liberation at that moment အဲ့ဒီအခိုက်အတန့်မှာအဲ့ဒီလို final liberation ကိုဝင်ပြီးတော့ပရိနိဗ္ဗာန်စံတဲ့အခိုက်အတန့်မှာ all physical and mental phenomena ယုံ nant တရားအလုံးပါပဲဟုတ်လား physical ကယုတ် mental က nant phenomena ကဒါသူတစ်လုံးတည်းတောင်မှ phenomena လို့သုံးတာရှိတယ်ယုံ nant တွေအလုံး cease ချုပ်သွားတယ် all mental all physical and mental phenomena cease ဆိုတာချုပ်တယ်တချို့ cease fire ဆိုရင်အပြစ်ခတ်ရက်စဲတာကို cease fire လို့သုံးငြိမ်းချမ်းရေးဟောဖြစ်တယ်ဘာဖြစ်တယ်ပြစ်ခတ်ရက်စဲတယ်လို့သုံးရင် cease fire ဒါမှမဟုတ်တစ်ခါလေဗာလဲတဏှတ်ပြစ်တာကိုရက်တော့လို့ပြောရင်လည်းတစ်ခါလေတဏှတ်ပြစ်တာရက်တော့ဆိုရင်လည်း cease fire လို့သုံးတာရှိတယ်ပေါ့နော်နောက်ထားပါတော့ see and no further existence no further existence in the cycle of rebirth အဲ့တော့ဒီတန်တရာထဲမှာနောက်ထပ်ဘဝသစ်ဆိုတာဒါ no လို့ပါတဲ့အတွက် become possible မဖြစ်နိုင်တော့ဘူး this is the cessation of all suffering ဒါဟာဒုက္ခအလုံးရဲ့ချုပ်ဆုံးမှုဖြစ်ပါတယ်ပေါ့နော် thus ဒါကြောင့်မလို့ one who is not involved in the sense pleasure and set modification and practice the middle path that open vision develops knowledge and comes mental defilement produce higher knowledge and achieve enlightenment finally attaining the state of nibbana the one who is not involved in the sense pleasure and sense modification and practices the middle path. One who is not involved in the sense of pleasure though. Kamadukanlika nu yoga go malaipu biro set modification lo kore atakila matanu yoga go malaipe ne practice or light de jin the middle path. Mizima bribara lansing go jin de sore boko di Mizima Bribra lens in Sura Lebelu Hale, so Nogani Tellare, that opens
vision develop that vision ဒါလေးတင်ပေါ့နော်ဒါဒီကိုသွားမှာ the mirabat that open vision ဆိုတော့ဉာဏ်အမြင်ကိုဖွင့်ပေးတဲ့ဒီမစ္စည်းမပရိပဒလမ်းစဉ်ကိုကျင့်တဲ့ပုဂ္ဂိုလ်သည် develop ပွားများစေပါတယ်ပေါ့နော်ဘာတွေပွားလဲဆိုရင်ဒါ main verb ပေါ့ develop ဘာတွေပွားလဲ knowledge ဉာဏ်မြင်နေပြီးတော့ comes ငြိမ်းချမ်းမှုတွေပြီးတော့ဒီ come mental defilement sorry ကိလေသာတွေကိုငြိမ်းစေတယ်ပေါ့လေ comes mental defilement develops knowledge အတွဲလိုက်ပေါ့လေဒီသိဉာဏ်မြင်နေပွားစေတယ်ဒီကနေစမှာသူကကရိယာတွေ develops knowledge ပြီးရင် comes ဒါလည်းပဲကရိယာပဲ mental defilements ကိလေသာတွေငြိမ်းစေတယ်ပြီးတော့ produce higher knowledge အဘိညာဉ်ကိုဖြစ်စေတယ်ဟုတ်လားထုတ်လုပ်တယ် and နောက်ဆုံးတစ်လုံး achieves ရတယ်ဘာလို့ရလဲ enlightenment finally attaining the state of nibbana ဒါကတော့ဒီ ing နဲ့ယူပြီးတော့သုံးလိုက်တာဟိုလိုဆိုရင်တော့ဒီနားမှာတကယ်လို့ m မခံမဲနဲ့ပေါ့နော် comma လေးနဲ့ပဲ achieve enlightenment and attain the state of nibbana finally အဲ့လိုလဲသုံးမယ်ဆိုသုံးလို့ရဒီမှာတော့သူက ing နဲ့ပဲလုပ်လိုက်တော့ဒီနိဗ္ဗာန်လို့ဆိုတဲ့တရားကိုနှောက်ဆုံးရခြင်းဖြင့်ဒါအရတ္တမဉ္ဇဉ်ကိုရပါတယ်အဲ့တော့သူ့ရဲ့ဒီဝိကြပြန်စိတ်ဖြာလိုက်ရင် that's ကတော့ထားလိုက်ပါနော်ဒါက subject ပေါ့ one who is not involved in sense pleasures and self modification and practices the middle path that opens vision အဲ့တော့အစွန်းတစ်ပါးကိုရှောင်ပြီးတော့ဟုတ်လားဉာဏ်မြင်ကိုဖြစ်ပေါ်စေတဲ့ဖွင့်ပေးတဲ့မစ္စည်းမပရိပဒလမ်းစဉ်ကိုကျင့်ကြံတဲ့သူသည်ကရိယာတွေလာမယ် develops knowledge comes mental defilement produce higher knowledge and achieves enlightenment finally attaining the state of nibbana အဲ့တော့ဒါဉာဏ်တွေတိုးပွားတယ်ပြီးတော့ကိလေသာတွေငြိမ်းတယ်အဘိညာဉ်တွေကိုဒါဖြစ်စေတယ်ပြီးတော့အရတ္တမဉ္ဇဉ်သဗ္ဗညုတဉာဏ်ကိုရတယ် finally attaining the state of nibbana နိဗ္ဗာန်ကိုဒါနောက်ဆုံးရခြင်းအပြင်ဒီလိုပြန်ဆက်လိုက်ပေါ့နော်နောက်ဆုံးတော့ဒီ achieves မှာတော့အဆုံးသတ်လိုက်ပေါ့ achieves enlightenment အရတ္တမဉ္ဇဉ်သဗ္ဗညုတဉာဏ်ကိုရနိုင်ပါတယ်ရပါတယ်အဲ့တော့ဒီနေရာမှာဆိုလိုတဲ့သဘောကတော့ဒီအရတ္တ enlightenment ကိုတော့ဒီနားမှာဒါကတော့ရေပုံရပြောတဲ့စကားဆိုတော့ဖျားကိုအဓိကရည်ရွယ်တာမဟုတ်တော့ဘူးပေါ့လေအဲ့တော့ဒီမှာ enlightenment ကိုတော့အရတ္တမဉ္ဇဉ်လောက်ပဲပြန်လိုက်အဲ့တော့ဒါအားလုံးနဲ့သက်ဆိုင်သွားမှာပေါ့ယဟန္တာဖြစ်ပြီဆိုရင်ဒါဒီပုံစံနဲ့တရားတွေသိမြင်သွားမယ်အစွန်းတစ်ပါးရှောင်ပြီးတော့မစ္စည်းမပရိပဒလမ်းစဉ်လိုက်ကျင့်လိုက်ရင်ဒါဒီလိုမျိုးထူးခြားတဲ့ဉာဏ်အမြင်တွေရပြီးတော့နိဗ္ဗာန်ရောက်ပါတယ်ပေါ့ကဲဗျာအဲ့တော့နောက်ဆုံးအနေနဲ့ဒါလေးအပေါ်ကတော့ပြန်မဖတ်တော့ပါဘူးနိဗ္ဗာန်လေးဖတ်ကြည့်တော့နိဗ္ဗာန်ရောက်သွားပြီဘယ်သူကြံသေးလဲမသိဘူးကြောင်းကစိတ်ပြီလားစိတ်သွားပြီကျောင်းကစိတ်ပြီဆိုခုနကဘယ်သူဖတ်မလဲနောက်ဆုံးရောက်နေပြီလားခုနအတန်ကြားသလားလို့ဘယ်သူပြောနေလဲတန်ထွက်မလာတော့ဖတ်ကုန်ဖတ်နိုင်တော့ရှိရရှိသေးလားမဖွင့်ပြီးဒါလေးမြင်ပြစ်ထားကြတော့ကိုတယောက်တည်းကဲ venerable ဥဒ္ဓမဟုတ်ပြီဗျာNibbana, the Mirapat ultimately leads to the attainment of Nibbana. For one who penetrates the Four Noble Truths, which Arahant touch insight and also realizes Nibbana with Arahant fruit, Phala insight. That is the attainment of the end of the suffering. Nibbana is the final goal for those who want to be free from all forms of bodily sufferings. Therefore, I was mentioned as a separate attainment by the Buddha of the Noble Eightfold Paths as developed. The Four Noble Truths will be penetrated and Nibbana. And
Nibbana realized by the Arhata Mega and Fla. When the Arahant passes away, that is called attainment of Nibbana or final liberation. At the moment of physical and mental phenomena cease, and no further existence in the cycle of reverse becomes possible. This is the cessation of suffering. Thus, one who has not involved in sin pleasure and some modification practices the miracles that once that awakens passion, develops knowledge, comes mental defilements, produces higher knowledge, and achieves enlightenment, finally attaining the state of nirvana. Okay, thank you very, very much, Venerable Uddama. ဒီလောက်တော့ပါဗျာချိန်လဲတော်တော်လွန်သွားပြီဆိုတော့နောက်ဆုံးနေ့မှာပို့ပြီးတော့မေတ္တာလေးပို့အောင်ဒါလေးလဲကုံသွားခြင်းလို့ကစာမျက်နှာ31အဲ့တော့နောက်ပိုင်းမှာတပြည့်တော့ရှင်းနေကြည့်ပြီးတော့ဒါကိုတော့ပြန်သင်ပြတော့မှာပေါ့နော်နောက်မှာတကယ်လို့ဆက်ပြီးတော့ပြီးအောင်ဖတ်ချင်တယ်ဆိုရင်တော့လဲနောက်နည်းနည်းစောင့်အောင်အဲ့တော့လောလောဆယ်တော့ဒီအတန်းတော့နားပြီပေါ့လေအဲ့တော့နောက်တစ်ပတ်တော့တပြည့်တော့ဟို story ဖတ်တဲ့တောက်ကြနေအတန်းကိုတော့စနေတရက်လောက်ဖြစ်ဖြစ်တွဲယူပြီးတော့2ရက်တကြံမတိုင်ခင်လောက်အထိတော့အဲ့ဒီအတန်းလေးတော့သင်လိုက်ပါဦးကလေးတွေတဲ့ကလေးတန်းဆိုတော့ဒါကတော့နားပြီပေါ့လေဒီနေ့နောက်နေ့သင်တော်တဲ့အချိန်ကျမှပြန်ကြညာပြီးတော့အဆက်သွားတာအဲ့တော့မမီလိုက်တဲ့သူတွေကပြန်ပြီးတော့နားထောင်ခြင်းတော့အဲ့တော့ဒီ YouTube မှာတော့ဒီရောပြန်တင်ပေးထားပါတယ်ကိုဟိုဖြစ်တဲ့သူတွေနားထောင်ခြင်းတဲ့သူတွေကြည့်လို့ရပြန်လေ့လာလို့ရပါတယ်ဖတ်ပြီးသားအပိုင်းနေတော့အဲ့တော့ဒီမှာတက်နေရတဲ့အတိုင်းပဲကြည့်နေရမှာပြန်ဖတ်လို့ရတယ်အဲ့ဒီမှာဖွင့်ကြည့်လို့ရကျန်တဲ့အပိုင်းတွေကတော့နောက်မှအလင်းသင်တဲ့အခါဆက်ပြီးတော့ကုံအောင်တော့သင်ဖို့မှန်းထားပါအဲ့တော့ဒီနှစ်တော့ဒါဒီလောက်ပဲပေါ့နော်မှားတာတွေဘာတွေရှိရင်လဲခွင့်လို့ကြပါပေါ့နော်ဒီနေ့ that's the end of this class may you be healthy and happy ဘယ်လိုမှားပါပါဘယ်လိုပါဗျာ သူတို့ YouTube မှာတော့မနေ့ကတော့ဝင်ကြည့်လိုက်ပြီလေမှန်ပါအဲ့ဒီမှာတော့အရင်နှစ်ကလည်းတင်ထားတာနည်းနည်းပေါ့နော်ဒီနှစ်လည်းနည်းနည်းပေါ့နောက်ဆုံးတော့တအုပ်လုံးကုန်အောင်တော့သွားဖို့စိတ်ကူးထားတယ်အဲ့တော့မှတ်တမ်းလေးကြံအောင်တော့ဒီမှာ YouTube မှာတော့အဲ့လိုလေးဟိုကလောက်ထားရှိတယ်တင်ထားတယ်ပေါ့လေကဲအဲ့ဒါဆိုရင်တော့ဒီကုန်းချုပ်တာပေါ့ဗျာဗုဒ္ဓသာသနာ အလုံးကျပြချမ်းသာလူရမှန်တိုင်ရောက်နိုင်ကြပါစေဗျာ ဆရာတော်ဘုရားပြည့်